Hallelujah. Amen. To the singing in the boom. Go Jingaro. Hey, down. Amen. Many nothing. General gave our children and a large today. Winning children are people. How we know? General Diala Horabu, not the age you will not do much about. So, Biobi or the house Yalamu, Muras on the move. Payaki and Sailor and Yama, Payay and Luro sounded to be today. They are near 2 days smoking dollars on the machine winning go, General Chita, Payaki, and the winning with Chilo to Pura today. Amen. Pabilos, General Deep what did they be my piano touchable? Tige level to them. Tell me, I will to Pura. Japan Nagayo, the Machamama, Tajapan Diosia, to Parisapia, Tajapan Diosia, Japan Blue. Not the Japan Blue say, Lower Mayoji, Yonjivino, Parisaka, Mona, a point Yoshi, Japan, yeah, to Japan, Kuna Pasta. Japama, General Piazza, Tuare Kama, Joe Yuri, through winning all over through Pione. Tame Kena, Jeroma. Pigar Chua, I Japan and Lazona Goma, Girali Chavio, even Gilly. The chili is so. General Wapinabo, through the Gomari, through Lazona Goma, Japanga, General Panedu Lesno, General New York or Yahweh, Drilling, Japanova, took you to the way New York. Ah, Mieta, Lua, Amia, Mieta, see, Mieta, Murari, Pola, General Kubai Garcia or Nere, I think Mieta Tonamia. So, I look at it. I know, me and Hapurima, Nazu Laguarima, Young Tuapiana, Paloleso, Kidali Chavia, Ujo Jodimalo, no Mule no Malo, Chavichua, you the chili soy. Chenobule, you know, it's Jesua, Tony. Tamay Chenobulana, Japan and Goni and Nagamaguti Ule. Pati Uleso, you know, the about that. Pala told us in a bit of Loda, Mahobu. You know, the Tenia behind. Sada le de Mugoli le de Yoni de winning go Payande go Piale Tesserapi. Amen. Every is of Vale Mugoli le de Yoni de winning go Payale te Payane or Yaw. Look up today. A Piologa Mobu. That's your Palo Pisian. The chili vessel in the Palo Yabu. Any level on the Palo Pabloso. General winning located at Japan and Odorama, John Linia, a star shall be piercing with one. Japan, Nasoria, Pomolo, Go, Suzanne, Kabama, Go, Suzanne, Los one Japan. What's here? Louis Machono, Japan, Nangama, land down in Gochile, who ain't Edema, a Telemachina, Mamia, Sound, Dino Palome, a shooting, Najoti. When you take away the chili was so, I speak on it. A black water, swear, which you know, Abi. No looking for a tenema, pay when you go at that lode. Dimachano Uchi, Mugolia, Jaibo, Bahama, Losia, Holo, is it? Gloria, is it? Milano, we don't know what we do, Linia, and Lego and piano. My road diamond, I will block your diamond. Malone, General, to give up a Yita and the notion of Lavio, General, winning no tower, Tita Puyo, Piano, Payano, second to Logic today. Amen. Amen. General with Mobu, Maroco Piano, Papa Piano, Bibi, America, young Maroon, Mobu. General, at the Pina Palole, Mino, Martina, Lulaba, Carrito, Nanga, Tito, American, and Pulling. Amen. Kayina di tawo mohobu, kachina di tawo mobu. China di tawo chino piangi, dini atashi loga matara. Kaungi mo aluro miji mo piso mopide. Amen. Karito nanga di tawo chino tara rapide. Amen. Tabe pito nanga di tawo di tawo maya. Di level di spina maya. Mugolia aluro ne. Di nanga mo le amiachi. Di nanga Japan nanga ne busue. Japan Nangama, Japan Naso Wessia. Dinangama, Tan the Cabalo and Naso Yawi. Tamabia Japura Yawi. Hello, everyone.
အဖြူတွေမှာတနာပါလေမတို့ဘွားမှာတခါမှမတွေ့ဘူးထိုင်း refugee လားမလေးရှား refugee လားမသိလာတာတကူလုံးကြိုက်ထားတာတခါမှမတွေ့ချဘောတော့မတွေ့ဘူးအဲ့ဒါနတ်ဆိုးမုံချဘောပဲရှိတယ်မူကောလေးကတော့မပြောနေတော့အဲ့ကြောင့်ကျွန်တော်နှုတ်ပတ်တော်သွားခင်မှာကိုလိုလေးတို့ကိုယဉ်ကျေးပါခြင်းနဲ့ဟာလေလုယာNow moment, look at Tom. Let's your bed, look at Tom. Don't you let your dolly cold on the sun, good detour. To know that she get you and now look the tongue let's your bed look the tongue don't you let your dolly song good detour to know that she gave you cold down your soul to know that you tower up down your soul cold down your soul to know that you tower up down your soul. And now I'm only look at the let's your bed look at the don't you let your dolly cold of a song a detour to know that she gave you and now I'm look the tongue let's your bed look the tongue don't you let your dolly cold of a song a detour to know that she gave you cold down your soul to know that you tower up down your soul cold down your soul to know that you tower up down your soul chip with all the king look at the mountain
21 and again. Shouty on in the Lord. Oh, I've been in thank you. Go to come your soul. Come your soul. To know him too. Tower up, count your soul. Go down, count your soul. Count your soul. To know him too. Tower up, count your soul. Go down, count your soul. Count your soul. To know him too. Tower up, calm your soul. Go down, calm your soul. Calm your soul. To know him too. Tower up, calm your soul. To know him too. Tower up, calm your soul. To know him too. Tower up, calm your soul. To know him too. Tower up, calm your soul. Yeshua, Yeshua, to know God. Chalo kanari madaya, kanari. Achalo dugo koye ne sing chalo lo matwa bane. Yeshu alo koya lo na come on. Yeshu, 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 chalo. A child of Hugo, calling me, to know Lord, my Bani, Yeshu, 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 Child of Hugo, call you in sing to know, Lord, my Bani. A child of Hugo, a child of Hugo, call you in sing to know, Lord, my Bani. Yeshu. Lord, my body, Jesus. Lord, my body. Jesus, you want to tell him how we. Hallelujah. Amen. Khana ni made yak khana la no ne ne anyao pi twa lo. So tai bi pong cha ne ma so. So thai ne ya cha soခုနကျွန်တော်ပြောသလိုပေါ့နော်တကယ်ပါကျွန်တော်ချစ်တဲ့မိသားနဲ့ဘုရားပြင်ရဲ့နိုင်ငံတော်ထဲမှာအရောက်စီတိုင်းကိုနော်အားလုံးတို့တကွာကောင်းကြီးဖြစ်စေဖို့အတွက်ကျွန်တော်ဒီနေရာမှာလာရောက်ပြီးတော့အစီခံခြင်းဖြစ်တယ်အသုံးတော်ခံခြင်းဖြစ်တယ်ဒါကြောင့်ဒီနေ့ရောက်စီတိုင်းဒီနေရာမှာကျွန်တော်တို့ဘုရားရှင်ပို့လာတဲ့အခါမှာကျွန်တော်ဗာတွေ့ရလဲဆိုတော့အထူးသဖြင့်ဝိညာဉ်ရေးရမှာပေါ့နော်ကျွန်တော်ကြည့်တဲ့အခါမှာဝိညာဉ်ရေးရမှာတကယ်ကိုဘုရားခင်လိုအပ်နေတာကိုဘုရားခင်သိတယ်ဒါကြောင့်ဘုရားခင်ကကျွန်တော်ဒီနေရာကိုပို့လာခြင်းဖြစ်တယ်ဆိုတော့ခုနကကျွန်တော်ပြောသလိုပေါ့ကျွန်တော်သက်တာမှာအရေးကြီးဆုံးကဘာလဲဝိညာဉ်ဖြစ်တယ်လူမှာအရေးကြီးဆုံးရာဘာလဲဝိညာဉ်ဖြစ်တယ်ဝိညာဉ်ကကောင်းစားရင်အားလုံးကောင်းစားပြီ
ဝိညာဉ်ကလွတ်မြောက်ရင်အားလုံးလွတ်မြောက်ပြီဟုတ်ပြီနော်ဝိညာဉ်ကအဓိကဖြစ်ဒါပေမဲ့ကျွန်တော်တို့တွေကကျွန်တော်မြင်ရမင်းညလည်းပြောတယ်မူကောတွေကကျွန်တော်တို့ကိုဝိညာဉ်မှာပိတ်ထားတယ်ကျွန်တော်ပိတ်ထားဒါကြောင့်ကျွန်တော်ဗမာပြည်သားခရစ်ယာန်တော်များများမယုံကြည်တဲ့အခုတက်တိကိုဗမာနိုင်ငံမှာဝိညာဉ်ရေးနဲ့ပတ်သက်လို့သူတို့လုံးဝလက်မခံဘူးလက်ခံတယ်ဆိုတဲ့သူကလက်တဆုပ်စာတိတိလေးပဲရှိတယ်တချို့တရားဟောဆိုင်လဲဝိညာဉ်တော်အကြောင်းသာတရားဟောတယ်သူတို့လက်မခံဘူးတရားမနေ့ကကျွန်တော်ကိုချင်းမိမအောင်ကျွန်တော်ပြောတယ်ကိုချင်းမိမအောင်ပြောတယ်နော်ဝင်းနင်တို့ဝိညာဉ်တော်ကိုလက်မလုံးနဲ့ဖယားကိုလက်မလုံးနဲ့ကိုချင်းမင်းတို့မိသားစုဖယားကိုလက်မလုံးနဲ့မင်းတို့ငါတို့တည်ထားတယ်ဆိုတော့ဘာမှမဟုတ်မင်းတို့ငါတို့ယုံကြည်ရဆိုတော့ဘာမှမဟုတ်ဘာမှမဟုတ်ဘူးကျုပ်တကယ်ဖယားမတည်သေးဘူးခုနကျွန်တော်မိမပြောတယ်ဘာလို့ဆုမတောင်းတာလဲဒီနေ့လူတွေဆုတောင်းချက်ဆရာတွေဆရာမတွေကိုတင်တယ်ဟိုဆရာလိုက်ဟိုနာမည်ကြီးတဲ့ဆရာကိုဖုန်းဆက်ပြီးတော့အင်တာနက်ကနေဆရာကျမတို့မိသားစုကိစ္စပဲဆုတောင်းပေးပါအေးဆရာကလည်းဘာဖြစ်လို့လဲကျမယောက်ျားနဲ့ကျမနဲ့꿰တော့မယ်ဘယ်လိုဖြစ်လို့လဲပြောပြရပြီပြဿနာတွေအားလုံးဘယ်သူသိသွားပြီလဲဆရာသိသွားပြီနင်တို့မှာတဲ့ဆရာတစ်ပါးပဲရှိတယ်အဲ့ဆရာပြောဆိုတန်ရှင်းသောဝိညာဉ်တော်ခေါ်သောဥပ္ပစေဆရာတစ်ပါးပဲရှိတယ်အာမင်ကျွန်တော်တို့ကမသိတော့လူတွေကိုဒီဆရာကအင်တာနက်မှာဟိုသူ့ကိုလိုက်လုပ်တဲ့လူကများတယ်ဆိုရင်အဲ့ဒါဖျားသုံးတာနာမည်ကြီးပြီဆိုဖျားသုံးတာဖျားသုံးတယ်ဆိုပုံရတာအခုမှဝက်ကွဲကုန်ပြီဖျားသုံးတယ်ဆိုပြီးဆရာတော့လိုက်တဲ့အဆိုတော်မှဖြည့်စည်းခံတော့နည်းနည်းပဲလို့နာမည်ပြောရင်မကောင်းဘူးပုံမှာလည်းဗမာသာသနာမှာလူတွေမမြင်တာအဆိုတော်မကိုဖြည့်စည်းမဲ့ပါစတာကျွန်တော်စတော်မရတယ်လူတွေမသိဘူးကျွန်တော်ပြောချင်တာဘာလဲဆိုဝိညာဉ်ရာမှာတော့မလုံးနဲ့ကျွန်တော်တို့ကဆရာတစ်ပါးပဲရှိကျွန်တော်တို့အားကိုးစရာဒီနေ့တန်ရှင်းသောဝိညာဉ်တော်ကိုဖျားသခင်မင်းတို့တွေမှာဆေလွတ်ထားတယ်ဟာလေလုယာဒါပေမဲ့ကျွန်တော်မိမကဘာပြောလဲကျမတို့ကရှိမှန်းကျမတို့မသိဘူးလက်မခံဘူးအဲ့တော့မပြေလေကျွန်တော်မပြောဘူးဖျားကိုဘယ်လိုပြောလဲလူကိုပုဂ္ဂိုလ်သွားပြောတယ်ဆရာထုံးစတောင်းပေးပါဒီမနေ့ပဲကျွန်တော်စတောင်းတယ်ကိုချင်းနေရအဲ့ဒီခါနေရတယ်နိုင်ငံတကာကအမျိုးသမီးတယောက်ဆက်လာမေးကြည့်ကျွန်တော်မိမကြားတယ်ကျွန်တော်မိမဘယ်သူလဲတဲ့နေမေကလေးတယောက်အင်းစင်ရတောင်သူကဘာလည်းမသိဘူးကျွန်မအင်းစင်ရပါတယ်ဟောအင်းစင်ရဆိုတော့ဒါငါတို့ရဲ့ဓာတုတတ်သားတွေပေါ့နော်ဆိုတော့ဘာဘယ်သူနာမည်တော့ဘယ်သူလည်းမသိဘူးလေဗျာကျွန်တော်လည်းကလေးတွေပဲအခုမှကြီးတဲ့ကလေးကျွန်တော်မြန်မာနိုင်ငံမှာမနေတာ16နှစ်ရှိပြီကျွန်တော်ပဲသိဒါပေမဲ့သူကဆရာဆူတောင်းခံနေတယ် something တော့တခုခုတော့ဖြစ်ပြီလိုအပ်နေတယ်ဘာဖြစ်လို့ကျမယောက်ျားကျမကိုကွာရှင်းခိုင်းနေတယ်အခုပဲဆူတောင်းပေးရတယ်ဖယားရှိမှလူတွေတကယ်မခံစားရဘူးတဲ့နာမှာဖယားရှိမှတင်သိယေရှုကဘာပြောလဲအောဘွယ်တိုင်ပင်ပဲတကိုးကြီးတော့ဖယားရှိဘယ်သူလဲလားယေရှုအောဘွယ်တိုင်ပင်ပဲဘယ်သူလဲတိုင်ပင်ပဲကယေရှုပါစတာမဟုတ်ဘူးအတိလို့ဆရာမဟုတ်ဘူးယေရှုကအောဘွယ်တိုင်ပင်ပဲဘာတိုင်ပင်လဲပြောလူကရှောက်ပြောမှာအခုလို့ယေရှုကရှောက်မပြောဘူးလူကဆုတောင်းပေးတာဘာမှမရဘူးဖြစ်ယေရှုကချက်ချင်းတိမိသားကိုယခုချက်ချင်းပြောင်းလဲပေးနိုင်တယ်ဟာလေလုယာဘယ်ပါစတာမှမပြောင်းလဲပေးနိုင်ပါစတာတော့သူ့မှာဂျုံပြစ်နေတာရှင်းပါလားတရားဟောတာအိမ်မှာမိမနဲ့ယာညီမအစစ်ပြေတာမဟုတ်ဘူးဒီလိုဆရာတွေအများကြီးပဲစော်ကားတာမဟုတ် the truth ကိုပြောတာကျွန်တော် the truth မှာကျွန်တော် live ပါလေကျွန်တော်ဒါကြောင့်ကျွန်တော်မိမနဲ့အစစ်ပြေတာအစစ်ပြေကျွန်တော်ကျမ်းစာကိုလွတ်လိုက်မှာကျွန်တော်မကိုင်းတော့ကျမ်းစာတွေအကြောင်းကျွန်တော်ပြောဘူးကျွန်တော်မိသားစုမှာကျွန်တော်လင်မြန်းမှာတက်တယ်ရှိကျွန်တော်ဒီကျမ်းစာကိုင်းကျွန်တော်ဒီဘာလုံးသွားမယ်တက်တယ်ရှိကျွန်တော်ဒီတိုင်းပြစ်လိုက်မှာငကိုတွေကလည်းကျမ်းစာကိုမိုက်ဖို့လဲဖြစ်တော့လည်းချစ်ပြစ်ခဲ့တဲ့ကောင်မှာကျွန်တော်ပဲကျွန်တော်တွေဘာမှမဆောင်ဒါပေမဲ့အသက်ရှိတော့ကျွန်တော်သွားမယ်ပြောချင်တာအဲ့ယေရှုရှိတယ်ဆိုကျွန်တော်တို့ဒီနေ့မသိဘူးဒီနေ့ခရစ်ယာန်တွေမသိဘူးဘာမှသိ
ကျွန်တော်ငယ်တော့ချင်းဆိုလေဆန်လက်စကူပါဆန်လက်စကူချင်းလေးမှတ်မိလားဘာပြောလဲအဲ့ဒီချင်းရနေပါဦးကျန်စာအဖြစ်တရားယေရှုငါကိုယေရှုငါကိုချစ်ပေးဘာဖြစ်တယ်လဲကျန်စာအဖြစ်တရားယေရှုငါနာမှာရှိတာကိုသိလားတခြင်းမှမရှိရဘယ်ပြီးကိုကြီးတခြင်းစက္ကန့်ကျွန်တော်ခရိယာနဲ့တခြင်းထဲမှာပဲသွားတာတခြင်းထဲမှာပဲသွားတာအားကြောင့်သိတာကျွန်တော်တို့ပြောလေခရစ်တော်ချန်နေရေဘဝမှာနေစရာမရှိဘူးရေရောတာမလေးရောကိုင်းပြီးတော့ကားနေတာခရစ်တော်ချန်နေတာသူ့ဖြစ်နေရှင်းလိုက်တာဗျာလောကမှာအရှက်ဆုံးကခရစ်တော်ဘဝမှာမရှိအရှက်ဆုံးကကျွန်တော်သိသွားတယ်ပတ်စံမရှိရကျွန်တော်မရှက်ဘူးအကျွေးတွေတင်နေမရှက်ဘူးကျွန်တော်ဘဝမှာရှက်စရာအကောင်းတော့ခရစ်တော်ဖြစ်ပြီးခရစ်တော်ထဲမှာမရှိတာအဲ့ဒါရှက်စရာကောင်းဝိညာဉ်မျက်စိမြင်နေကြပါစေဟာလေလုယာအကျွေးရှိတာမရှက်ဘူးအကျွေးရှိတာဘာဖြစ်လဲမလဲအမေရိကန်နိုင်ငံမှာအမေရိကန်နိုင်ငံမှာဘာလဲတရုတ်နိုင်ငံမှာအကျွေးတွေများတယ်အကျွေးကျွန်တော်မရှက်ဘူးရှက်စရာကောင်းတာခရစ်တော်မရှိခြင်းအရှက်စရာကောင်းဆုံးပဲဘဝမှာခရစ်တော်ချန်နေဘာဖြစ်လဲ6ကက်ကကြီးဘောဒီဘဝမှာ6ကက်ကလာမင်းနဲ့ဘဝမှာသွားတာပဲစုပ်ပြတ်တာအဲလေးမှာဂျုံပြနေတာအဆိုတော်ကြီးရောဂါကြီး၄နှစ်ကျွန်တော်မိသားစုဘဝမှာစုပ်ပြတ်နေတာလာမင်းကြီးတဲ့အဲလေးမှာဘဝမှာခရစ်တော်ချန်သွားတာဘာဖြစ်လို့လဲကျွန်တော်တခြင်းမဲဆိုတာခရစ်ယာန်ကတခြင်းမဲသိတယ်ဒါကြောင့်ဘုရားဘယ်လိုဆုတောင်းလေခရစ်တော်ကိုယ်နာမှာရှိနေမှမသိဘူးသိပါပြီလေအောဘွယ်တိုင်ပဲကြီးရှိနေတယ်ဟာလေလုယာကိုတော်ကျွန်တော်ဘယ်သူမှဆုတောင်းချက်မတည်ကျွန်တော်ဒီနေ့ဘယ်သူမှဆုတောင်းခိုင်းကြမလို့ကျွန်တော်ဘာလို့လဲဆိုတော့အဲ့ဖခင်ကအလုံးစုံသိတော်ဘုရားဖြစ်တယ်အာမင်တကူပဲရှိကျွန်တော်သူ့အတွက်အသက်ရှင်တာသူ့အတွက်အသက်ရှင်အဲ့ဒါတော့ကိုရတယ်ဗျာသူ့အတွက်အသက်ရှင်တော့သူကတော့လုပ်ပေးတယ်ဗျာသူ့အတွက်အသက်မရှင်တော့ကိုမရဘူးမင်းကယ်တင်ကျွန်တော်တော့ရမှာပေါ့ကယ်တင်တော့ရပါတယ်ဒါကတော့မင်းငါရဲ့တနာချင်းကြည့်ယူတာပဲဒါပေမဲ့ခုနပြောတဲ့ဘဝမှာလောကမှာဤလောကကြီးအလင်းဤလောကကြီးစားတင်တို့နင်းကြတော့မြေုံငါသုံးအဲ့ဒါကြောင့်အလကားမရဘူးအဲ့ဒါကြီးအလကားမရဘူးခရိယာကျွန်တော်ပြောပြီးအလကားပဲလို့ချင်တာအလကားလို့ချင်တာအလုံးငွေထဲတာကတကြပြီးဘုရားသူတောင်းတာမယ်9သိန်းလောက်ပြီးပါအိမ်လဲဝယ်ချင်တယ်ကားအစ်စ်လဲဝယ်ချင်တယ်ဘုရားကျောင်းမှာထည့်လိုက်တာတော့$1ပဲမကောင်းတာတော့ဒီလိုတဲမှာတော့လူမြင်တော့$10လောက်တော့ထည့်ပါအဲ့ဆိုရင်တော့$1ပဲအဲ့ဒီကိုသွားကြည့်လိုက်$1မတည့်ဘူးအခုဘုရားကျောင်းနေလည်းသိတယ်ရှမလက်ဒါဂျိုသိလို့လားခွက်ကြည့်ထားပါရှမလက်အတွေ့အကြုံတွေရမ်းများဟုတ်တယ်ဘာမှတင်းတော့သွားကြည့်လိုက်လာလိုက်တော့တောက်ခွန်းကြီးနေမလေးပတ်ဆိုင်ကြီးရအောင်မလေး2300တန်းအလူဝေထဲငါးချက်တန်းကိုချစ်နေတာမပေးချင်ဘူးဒါကြောင့်မဖြစ်နဲ့အလေးမဖြစ်ဘူးခရိယာနဲ့အလေးမရှိဘူးစော်ကားတာမို့ကျွန်တော်မြင်အောင်ကျွန်တော်ပြောပြခြင်းဖြစ်တယ်ဟာလေလုယာဝိညာဉ်ကျိုးတော့ကျွန်တော်ပြောပြတာတင်တို့ဒီဤလောကကြီးလင်းတယ်ဘုရားကကျွန်တော်တို့ပြောတာခရိယာနဲ့မလင်းဘယ်လင်းမလဲခရိယာနဲ့ဘုရားကိုစေတနာမရှိဘူး free ကိပဲလို့ချင်တယ်အလကားလို့ချင်တယ်မရဘူးကိုတော့အဖိုးခါတော့လို့တယ်ဖိုးခါလို့တယ်ပါစတာဖြစ်တဲ့ကောင်အများကြီးပဲအခုခေတ်မှာအမလေးပါစတာတွေ reverend တွေပေါ်တာအများကြီးပဲဒီနိုင်ငံမှာသိပေါ်တယ်လေခမရကြောက်တက်ဆရာမလို့ဘူးမပွဲစားတွေကလာပြီးကျွန်တော်ခဏပွဲစားလာလို့တော်ပါပြီကွာမစိတ်နေတော့ဟာအလကားပြေးတော့မရှိဘူးလို့ဆရာတို့အင်တာနက်ကနေ study လုပ်ရုံပဲပြီးပတ်စံ$900ပဲထွက်လိုက်ခမရဒေါက်တာဘွဲ့ပါလားအဲ့ပေးမဲ့သူကဗမာမဟုတ်ဘူးနော်အဖြူကောင်ကြီးခေါင်းပေးမှာအဖြူကောင်တွေကလည်းလူလေတွေဒီလိုစကပုံရှိတယ်ဘာဖြစ်လဲစကပုံရှိရဆရာမတို့သိမှာပါဘာယူလဲအလေလူဘုန်းကြီးယူနဲ့လေလူကတွေ့နေတာဒီကဗမာပြည်သားလည်းတောလာတော့သိမှာအဲ့ဝိယုံချုံချင်နေတာလေလူက
you. Oh, lady, what a darling, oh, darling, the man. To the sign it whole episode, you call it Lune. I don't know, Pound, you need pasta, reverend opinion. Thousand of Jedi. Majuya. Not in a Nago, Bete, Bete, the king is you could have today. But do what never kind of do like Hallelujah. May you at the time of that is Hallelujah. Hallelujah. We only went to about him of the move. Domino, we don't know the Pastor, Reverend Polida. Just your going on the kid. I don't know your sister, you know, when you hear children to about it. The nature of the dog hissing out, the lonely memo, John speaking out. The lonely little Mayabu. Mayabu, we have gone near each other. Chino, be at Pula, Baloo. Tina Yama, Dima Bruno, and Titabo, Tima Tipo Chile. And a Pietinanga, and a Pietinanga, Eve Tawai, oh. Dinama. But you see, it was so mushy. A tupo no about. To Dinama, to Tubalema, so mushy, go Jenny. I go to Paris and Pain and Bamabu, Tavenam Lubio. Cassinati is saying a toda. Yatama Benza. Aima, Pietinanga, Quabilo, Amiama, Palovichino, Paris and Payan. Casinatia. Chino Bay, American here, Reverend Malajon. Bay, outlanding a Clayton National Judah, Calligan and John. Damage of the man. Piet Papa, none of the ball. To Taliban Pie. Not about she did. Tinia Babe. Tapi. Shumia. Chino, what should I do? To my maga, Ada to Tali. To my maga, no. I was going to do the yoga. What is he? To my maga, tongue will be one. Tongue do. Time a lolo in it. Eddie Guna or a Montrine, John Montrine throughout. Timer, 2 in it. Chagido, in on chat. Time I need it. See why I know it. To your Jaga, Venom. See why the man. Lower my I know a person. Yoga through my Piashikule, Pia winning a lot of it, could have been like a Uchi. You're not even a partisan. So, Yodina, I need John and what we know. Waloge, Pengo Malode, I need Joa, Pioroda, Venom, Pamalo Mulia. See why the mother, to me, my tongue be a record to like on the name. Piamale, Magisia to a more Piagia, Nimako Machama, Nanita, I'm a to like Baluneso, Tauma. Pamasakate. General pure and book of it. See why you see why you are. Tamatini Piang and Lula. I always have been thinking to the top on you. Tinipiang lady. General Generapani. So this bill with one of you. General Piang in Nagapura. General Corridor Nanga Dita. Hallelujah. Missy Timo Pura, we don't know any Pura. I don't think Lore. Did you know what I'm a hole? I live at home of your tell me, when I'm done. Meaning you have a penny charge. It will be done. America, I give to you, ya. I give to you. Maybe I didn't want my opinion, and I give to you, ya. Children, I see you, they never grew and told ya. Hallelujah. They never grew and detail ma, they needed him a grew and told ya. Amen. Tinema pasang si Meti tu miao pilo yang. Mayamu pasang Shima pilo yang. Di dalam cenderung dia mana nengen di sana tu deh. Di ni biar dia apa nengen di lu niri. Nau na ya jalo. Oh, jauh kira dah berpion ni. Di ni dah berpion kan ni. Di ni cenderung apa ni? Jauh terdapat ini mau main ini. Mukoli jauh kuat hari. Dia no tahu pasal siapa.
ပြန်လိုက်ပတ်စံစုမယ်တဲ့ပါဟိုမမိုင်းမဟိုချန်နေဝဲမယ်ဟိုအိမ်နေဝဲမယ်ဟိုဟာလေးပြင်းမယ်ဟိုဒါနဲ့ပဲမတမလို့လာတော့ပါလေအဲ့ဒါကိုတော့မသိတာသိတယ်နိုင်ငံတော်နဲ့ဖြောက်မှချင်းကိုမင်းရှင်းဥစွာရှာကွာတဲ့မင်းလိုနဲ့ထိုးရတယ်ငါပေးမယ်တဲ့ဟာလေလုယာဖျားသိပြီလားကျွန်တော်မိသားစုမှာဘာလို့လဲသူသိတယ်ဗျာဒီနေ့ကိုကိုရှာတော့ပါပြီလေဝေါ်လေးတွေပြင်မှန်းသူတွေဖြစ်ကုန်ပြီလေးသလားမင်းနဲ့ကိုရှာအချွေးတွေလည်းတင်သလားမင်းနဲ့ဒီမိုင်းမှာလည်းကုလိုက်ရတာအမိုးစေဖို့ကုရတာစေကုရတာဘာဖြစ်လဲဒီမှာအချွေးတွေကတက်နေပြီဘယ်သူရှာကိုရှာနေတာကိုရှာတော့နေတာပေါ့ကိုတော့ပြောပြီးသားငါပေးမယ်မင်းမပူနဲ့အရေးကြီးတာနိုင်ငံတော်နဲ့ဖြောက်မှချီကိုမင်းရှိဥစွာရှာပါဟာလေလုယာပြောဒီနေ့ကျွန်တော်တို့မှာဘုရားရဲ့နိုင်ငံတော်ဆိုခရစ်တော်တကယ်ရပြီလားခရစ်တော်ရဲ့ဝိညာဉ်တကယ်ရပြီလားကျွန်တော်ဒါပဲអော်နေတာညတိုင်းဒါကိုပြောနေတာဒါမှကျွန်တော်မဖြစ်နဲ့နိုင်ငံတော်တည်လို့ရမှာလို့ဆိုမရဘူးဒီနေ့ကျွန်တော်တို့ခရစ်ယာန်တွေသွားပြီဘာသာရေးတွေမှာလူမျိုးရေးတွေမှာဂိုင်းတွေမှာသွားပြီအာတော်ကွာစစ်ချုပ်ကွာဖျက်တော်လေးသွားလိုက်ရဖြစ်တယ်ကွာမသွားတော့အိမ်မှာပဲနေတော့အေးအဲ့ဒါဘူဘောလေးကပူကြိုက်တာကွာပူပြီးတွေ့လာမှအိမ်မှာကွာကိုလေးကလည်းကောက်သွားအဲ့ဒါလေးလည်းအများကြီးမဟုတ်ဘူးဖျက်ကြောင်းလည်းမသွားရဘူးပေါ့သွားရတယ်ဒါပေမဲ့သွားတယ်ဖျက်ကြောင်းလည်းသွားဖို့တော့ကျွန်တော်အားမပေးဘူးမဟုတ်တကယ်ပြောတာဖျက်ကြောင်းလည်းသွားဖို့ကျွန်တော်အားမပေးဘူးခင်ဗျာဖျက်ကြောင်းတိုင်းတွေ့တယ်သွားမဝင်နဲ့ခင်ဗျာအခုဖျက်ကြောင်းတွေကိုဘုံနဲ့ခွဲတာခင်ဗျာပါသွားပြီဖျက်ကြောင်းသွားမယ်ဆိုတေချာပေးပါဘုရားဆုတောင်းပါဒီအသင်းတော်မှာကျွန်တော်ပါဝင်ရမလားကိုတော်ဒီအသင်းတော်ကိုတော်တိဆောက်ထားတဲ့အသင်းတော်ဟာလေလုယာအာမင်ဘာလဲဒီမှာနိုင်ငံခြားနေတို့ဟိုမလေးရှားနေလားဖေကောက်ကနေလားဗမာပြည်ကနေလားဒီမှာခုနအဖြူတွေနဲ့ပေါင်းပြီးတော့2ပတ်3ပတ်လောက်စမ်းသပ်ကြောင်းတက် online နဲ့တက်ဘာမှမသိပဲလက်မှတ်ကိုယူဒေါ်လာ1000လောက်ပေးပြီးဝေယုံချုံဓာတ်ပုံရိုက် Facebook တင်ပြီးတော့ဗာပြည့်လက်မှတ်ရိုက်အဲ့လက်မှတ်နဲ့ပါစတာလို့အဲ့တဲ့တော့မဖျားလို့မလားကျောင်းဆရာကောင်းနေတော့ခင်ဗျာဝိညာဉ်ကြီးကတော့မလုံးနဲ့အတန်တို့တွေအများကြီးပဲအဲ့လိုဖျားကြောင်းတော့မသွားနဲ့ဗျာကျွန်တော်တော့အားမပေးဘူးကျွန်တော်သားသမီးကျော်လုံးဝမလုပ်ဘူးတခါလေးပြောတာမိဒီဖျားကြောင်းသွားလို့ပြည့်စုံတယ်ပြည့်စုံတယ်ကမသွားနဲ့မင်းဘာမှမထူပြင်မပြည့်စုံမပို့တန်တယ်ကျွန်တော်လူတစ်မျိုးဖျားကြောင်းနဲ့ထိုင်ပြီးတော့ခင်ဗျာငရဲသွားဘူးလားကျွန်တော်ပြောငရဲသွားမယ်တူတော့ဟိုနိုင်လက်တဲ့ငရဲသွားပို့တန်တယ်ဗျာဟုတ်တယ်လေဘာထူးလဲခင်ဗျာဘာမှမထူးလကားဖျားကြောင်းနဲ့နိုင်လက်သွားပါငရဲသွားပါဘာလို့လဲသွားမယ်တော့နိုင်လက်တော့လှုပ်ချင်အောင်လှုပ်အပြက်ကိုစော်ပြီးတော့ကျွန်တော်သွားမယ်အဲ့လိုကောင်ပြောကျွန်တော်ပါဘာလို့လဲလှုပ်ရင်အပြက်လို့မလှုပ်လည်းမလှုပ်နဲ့ဒါပေမဲ့ယေရှုကိုသုံးတာယုံရင်ပြက်ယုံရောက်ယုံဟာလေလုယာအာမင်သားတော်ကိုရတယ်ဒီမှာအသက်ကိုရတယ်အာမင်ဒါကြောင့်ဒီနေ့ကျွန်တော်ပြချင်တယ်ကျွန်တော်တို့ကိုဒီအချိန်မရှိတော့ဒီနေ့ဒီမှာကျွန်တော်ရောက်ဆရာကျွန်တော်လည်း speed တင်အောင်ကျွန်တော်ကြည့်နေမှာ spoken speed ကျွန်တော်လည်းလည်းတော့မနေ့ပြဆွဲနေတယ်ဘယ်လိုလဲ Oh my god ကျွန်တော်တော့ပြန်ပြုတ်ကြမယ်သဘောရှိကိုဆွဲမတင်ပြန်ဆွဲချမယ်သဘောရှိဟာမလုံးနဲ့မရဘူးအဲ့ speed နဲ့မသွားနဲ့မဟုတ်တော့တခုကျွန်တော်ပြပြမယ်ကျွန်တော်ဒါချစ်လို့လာပြောတာပါကျွန်တော်ဟိုလုံးနေရမဟုတ်ကျွန်တော်တခုပြပြမယ်ဒီတိုင်းဖောက်လို့ရတယ်ဒီတိုင်းဖောက်လို့ရတယ်ဘာပဲလဲကွာငါရှာရငါချက်လို့နေပါဦးရတယ်ဖျားမရဘူးကျွန်တော်ပြောပြီးဖျားမရဘူးကျွန်တော်ဒီနေ့ဘာလုပ်ချင်လဲကျွန်တော်မိမရှုပ်ချင်ကျွန်တော်ဘိန်းရှုပ်ချင်ကျွန်တော်ဘာလုပ်ချင်ကြိတ်တာတော့ဖျားမရဘူးကျွန်တော်အာမခံတယ်ဖျားမရဘူးဖျားကရိုက်တဲ့ဖျားပေါ့ကျွန်တော်တို့ဖျားကကဲတဲ့ဖျားဖြစ်တယ်အာမင်မြတ်တာရှင်ကဲတဲ့ဖျားဒါပေမဲ့တခုတော့ရှိထို့တော့မရဘိန်းရှုပ်မင်းကမိမလေးနဲ့ရှောက်နေတဲ့အတွက်ကိုတော်ကတော့ကျွန်တော်ကြည့်ပြီးနေ့တိုင်းမျက်ရည်ကျတယ်ဝမ်းနေတယ်ဝမ်းနေတာဘာဖြစ်လို့လဲသူအသုံးပြုချင်လို့ကျွန်တော်ကိုအသက်ပေးပြီးချမ်းသာရေးတွေကောင်းပေးတာကျွန်တော်တို့သူ့ရဲ့အသုံးခံမယ်တဲ့မူကိုလေးတောင်းတာကိုကျွန်တော်ခံတဲ့အခါမှာကိုတော်ကျွန်တော်အတွက်မျက်ရည်ကျတယ်ကိုတော်မရိုက်ဘူးပြီးတော့ကိုတော်ဘာပြောလဲငါမရိုက်ပါဘူးလေဒါပေမဲ့တခုတော့ရှိတယ်ရေခဲတော့ခိုင်းရင်ဘာဖြစ်မလဲအေးမီးကိုတော့ကြိုင်ပါပြီလေပူတယ်ဒီသဘောတဘာဝလေးလို့ရှိတယ်ဒီသဘောအဲ့ဒါတော့မပြောင်းလဲဟိုကဘာဦးကလေအခုတည်းဒီမပြောင်းလဲကျေးဇူးတော်ကာလာပဲပြောပညာတော်ကာလာပြောချင်တာပြောရေခဲတော့ကဘာဦးကရေခဲတော့ဒီပဲ
အေးတဲ့ဒီဂရီဟိုမီးကိုတော့ကန်ကြည့်ဟိုကြောက်ခေလူသားဟိုကြောက်ခဲတော့ဟိုဒီမှာနှစ်ခုပုတ်ပြီးတော့တောက်တဲ့မီးရဲ့ဒီဂရီလည်းဒီနေ့မီးရဲ့ဒီဂရီအတူတူပဲမပြောင်းနဲ့ပြောချင်တာပါလေတင်စိုက်တဲ့အတိုင်းတော့တင်ရိတ်ဖယားနဲ့ဘာမှမဆိုင်ဘူးမိပြီးမှငါ့ကို complain တက်တယ်ကိုရောလေကျွန်တော်ဒါလေးပဲလုပ်တာကျွန်တော်ကြာသူရမ်းမပြောနဲ့ကိုရောအရောက်စီတိုင်းကိုဘသူကိုမှခရိယာမကောင်းကြီးပြီးတာမဟုတ်ဘူးဖယားကနှုတ်ဘတ်တော်မှာဘာပြောလဲဖြောင်းမတ်တော်သူဆိုးတော်သူကောင်းတော်သူမကောင်းတော်ကနေကိုလည်းဖြစ်လေပူစေတယ်မိုးကိုလည်းရွာစေတယ်ငါဒီနေ့မိုးရွာပေးတာငါရဲ့ခရိယာတွေအတွက်ငါရဲ့ခရီးတွေခရစ်ဘောတွေအတွက်မဟုတ်ဘူးလူတိုင်းပုံမှာဖျားတယ်ကောင်းကြီးပေးနေတာဒါပေမဲ့အဲ့ဒီဖျားပေးတဲ့ကောင်းကြီးကိုခံယူတတ်တဲ့သူနှလုံးသားကပဲဖယားရဲ့ကောင်းကျိုးချမ်းသာခံစားရမှာဖြစ်တယ်အာမင်နေပူတော်ထိုင်ပြီးချိန်စဲနေကောင်မရှိဘူးဒီနေ့ကွာပူလိုက်တဲ့နေ့တေးပါပြီသူတို့ကတော့သူဘာလုပ်နေလဲအချိန်ကိုလုပ်နေတယ်တေးပါပြီဆိုတေးဖို့မင်းပူလိုက်တော့ကွာဘာဖြစ်လဲပူစီဘောအပူဓာတ်လို့ကိုတော်ကအပူပေးတာအာမင်ကိုတော်ယေရှုတင်တယ်ဒီနေ့နေပူပေးလို့ယေရှုတင်တယ်ချီးမွမ်းတာပါဒီနေ့မိုးရွာတယ်ဟာလေလုယာမိုးရွာပြီးတဲ့ကိုတော်ယေရှုတင်တယ်ရေလိုတဲ့နေရာလေးရှိတယ်အာမင်ကိုကမသိဘဲနဲ့ထိုင်ချိန်စဲနေကောင်အဲ့ဒီကောင်အာမင်လားပဲတယောက်မရှိကျွန်တော်ပြောမယ်ဒီနေ့ဘုရားပြန်ကျွန်တော်တို့ကိုထားတာကျွန်တော်တို့အာမင်ဘုရားကြီးကြီးမားတဲ့ဘုကိုပြုချင်တယ်ဒါတော့လေးမဟုတ်ဘူးကျွန်တော်တို့ဟိုခရိယန်ဘာသာဝင်လေးဟိုဘုရားကျောင်းလေးသွားတပတ်ဒီဘုရားကျောင်းဒါလို့မဟုတ်ဘူးအဲ့လိုပြောလို့ဘုရားကျောင်းမသွားလို့ကျွန်တော်ပြောတော့ဘုရားကျောင်းသွားရမယ်ဘယ်လိုဘုရားကျောင်းကိုယ်နဲ့ဝိညာဉ်သဘောတူတဲ့နေရာတွေမှာဘုရားဘာဖြစ်လဲဝိညာဉ်သဘောတူတာပေါင်းပြီးချီးမွမ်းဖို့ပဲလို့လေဘုရားလုံးလုံးတဲ့နေရာမှာသွားဖို့လို့လေဟိုခုနကစီးပွားရေးလိုကံလိုညံလိုနေရာတော့မသွားနဲ့ကျွန်တော်အားမပြီးဆူရှိဆိုင်ဖွင့်တာလားအတင်းတော့ထောင်စားတာအဲ့ဒါကွဲဖို့လို့လေတချို့ကအတင်းတော်ထောင်စားကြည့်တယ်မရတော့ဆူရှိဆိုင်ဖွင့်သွားကြတယ်တချို့ကဆူရှိသွားလို့စားတယ်မရဘူးအချွေးတွေပဲပတ်တင်တာ2နှစ်3နှစ်4နှစ်5နှစ်အခုဘာလို့လဲလိုင်စင်လေးယူပြီးတော့ဘာလို့လဲပါစတာလုပ်သွားပြီဗမာပြည်ကထွက်လာတယ်ကတော့ဘာလို့လဲဘယ်လိုလှုပ်ရှားလဲဆိုပြီးလာတာဒါမြင်တတ်ဖို့ပါကျွန်တော်ကဲရင်နေတာမဟုတ်ဘူးတထုကိုကျွန်တော်ပြောနေတာခင်ဗျာအဲ့လိုလှုပ်ရှားတဲ့အတင်းတော်ကခင်ဗျာသွားခင်ဗျာနဲ့ခင်ဗျာမိသားစုသွားပြီးသိပြီးတားစင်မြေးစင်အာမင်ဒါကိုကျွန်တော်ပြောနေတာဝိညာဉ်ရောက်ကျွန်တော်ပြောတာကြားတဲ့ကိစ္စကျွန်တော်မဆိုင်တော့သူအတင်းတော်ပဲထောင်စားဆူရှိပဲထောင်စား that's not my business ဒါပေမဲ့ဝိညာဉ်ရဲ့သက်ဆိုင်တော့ကျွန်တော်လက်ဆိုင်ဒါကြောင့်ကျွန်တော်ကိုပြောနေတာဘုရားကျောင်းသွားလို့ဆိုတော့ကျွန်တော်တို့ကဟိုဘုရားကျောင်းသွားတာရဲ့တော့တိုးတင်တာဟိုကောင်းတာဟိုမဖြစ်တာဘာပေါ့ညာပေါ့နေတယ်ဟိုပေါ့ညာကောခုကျောင်းနဲ့ကောကျောင်းကိုဝယ်ဖို့ပမာပြီးသားလေဒါကြောင့်ကျွန်တော်ဒီနေ့ချစ်တယ်နေတာဒါကြောင့်ဒီနေ့ချစ်ဆုံးတော့ရောက်ချစ်တယ်ကျွန်တော်ချိန်ရှိတော့ဘာပြောလဲနောင်တရကြတော့နိုင်ငံတော်တည်ပြီကျွန်တော်နှုတ်ကတော်လေးတစ်ခုကိုကြည့်အောင်နှုတ်ကတော်လေးတစ်ခုကိုကြည့်အောင်ကျွန်တော်ဒီမှာခုနဟိုလေးဟိုဓာတ်ပုံလေးချက်တော့ပြန်ပြီးထုတ်ပေးလိုက်ပါဦးကျွန်တော်တို့ဒီမှာကြော်ညာ flyer ပုံလေးလုပ်ထားတယ်အဲ့ဒီမှာကျန်းချက်လေးရှိတယ်ပြေးလာလေးတွေ့နော်ကျွန်တော်ကပို့ထားတယ် yeah ဘာပြောလဲကာလာအချိန်ကိုရွေးနှုတ်ကြတော့ဒီနှုတ်ကတော့ဘယ်ရိုက်ထားလဲဆိုတော့ကျွန်တော်အေဖက်ဩစာအခန်းကြီး6ကိုချက်ကြည့်အောင်အေဖက်6ကိုတစ်ချက်သွားကြည့်အောင် sorry အေဖက်ဩစာ9အေဖက်9ကျွန်တော်ချက်ကြည့်အောင်ကျွန်တော်ဒီလိုပဲပြောပါ sorry ဒီလိုပဲပြောပါနေလို့ဟိုပြတော့ခွတ်တယ်မပူတော့တက်တယ်တော်လို့ဒီမှာကျွန်တော်နော်အေးပဲဆိုအခန်းကြီး9ကျွန်တော်ဘယ်လောက်ကနေစဖတ်ချင်လဲဆိုတော့ကျွန်တော်အငယ်ဟိုလောက်ကနေဖတ်ချင်တယ်14လောက်ကနေဖတ်ချင်ဟုတ်ပြီနော်အားလုံးကျွန်တော်နှုတ်ကတော့ကြည့်အောင်အေးပဲဆိုအခန်းကြီး9အငယ်14ကနေပြီးကျွန်တော်တို့နည်းနည်းဖတ်ချင်တယ်အေးပဲဆိုအခန်းကြီး9အငယ်14ကနေပြီးတော့ကျွန်တော်ဟိုလောက်ထိဖတ်မယ်ဆက်ရှိဖတ်ချင်တယ်နော်အေးပဲဩစာငယ်14ကနေဆက်ရှိဖတ်မယ်ထို့ကြောင့်တဲ့အိပ်ပျော်သောသူနိုးတော်
တေချင်းမှထားမြောက်တော်တို့ပြုလင်ခရစ်တော်သည်အလင်းကိုသင်အားပေးတော်မူမည်ဟုဆိုသည်ထို့ကြောင့်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်စစ်မြင့်မြင့်ကျင့်ဆောင်ခြင်းကြောင့်တတိပြုကြတော်ယခုနေ့ရဲ့ကာလတော်သည်စိုးရုပ်သောကြောင့်ကာလအချိန်ကိုရွေးနှုတ်ကြတော်နော်ဟုတ်ပြီဒီမှာပို့ထားလားဟုတ်ပြီနော်ယခုနေ့ရဲ့ကာလအချိန်ကိုရွေးနှုတ်ကြတော်ထို့ကြောင့်လည်းဘာဖြစ်လဲတတိမရှိသောသူမဖြစ်ဖယားသခင်၏အလိုတော်ရှိရာကိုပိုင်းခြား၍တည်တော်သူဖြစ်ကြတော်နောက်ဆုံးငယ်ဆက်ရှိကဘာပြောလဲလွန်ကျူးစေတတ်သောဇပြည့်ရည်နှင့်ရှင်မိုးခြင်းကိုရှောင်၍ဝိညာဉ်တော်နှင့်ပြည့်စုံလျက်ရှိကြတော်ဟာလေလုယာကျွန်တော်အားလုံးတစ်ခါတော့ဖတ်ရအောင်ဒီကွာနော်14ရက်နဲ့14ရက် ready 1 to go ထို့ကြောင့်အိပ်ပျော်သောသူနိုးလောသေခြင်းမှထမြောက်တော်တို့ပြုလင်ခရစ်တော်သည်အလင်းကိုသင်အားပေးတော်မူမည်ဟုဆိုသည်ထို့ကြောင့်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်မြင့်မြင့်ကျင့်ဆောင်ခြင်းအကြောင်းတတိပြုကြတော်ယခုနေ့ရဲ့ကာလသည်ဆိုးရွားသောကြောင့်ကာလချိန်ကိုရွေးနှုတ်ကြတော်ဘာဖြစ်လဲထို့ကြောင့်တတိမရှိသောသူမဖြစ်ဘုရားခင်အလိုတော်ရှိရာကိုပိုင်းခြား၍တည်တော်သူဖြစ်ကြတော်လွန်ကျူးစေတတ်သောစပြည့်ရည်နှင့်ရင်မိုးခြင်းကိုရှောင်၍ဝိညာဉ်တော်နှင့်ပြည့်စုံလျက်ရှိကြတော်ကြားနာတော်နှုတ်ကတော်မှာရောက်ရှိတဲ့တက်တာမှာအတိတ်တပံခေါင်းကြီးဖြစ်ပါစေအာမင်ဆိုတော့ဒီမှာဘုရားကဘာပြောလဲဆိုပထမအောင်ကြားလိုက်မှာထို့ကြောင့်တဲ့စပိုကိန်းမှာရှိတဲ့အိပ်ပျော်တော်သူများပါဖြစ်လေနိုးလောဒီနေ့နော်ပြီးတော့ဘာပြောလဲတေခြင်းမှာထားမြောက်တော်နောက်ဘာထပ်ပြောလဲတို့ပြုလေတဲ့ခရစ်တော်သည်တင်တို့အားအလင်းကိုပေးတော်မူမည်ဆိုသည်ဒီလိုလာပါလေဘာပြောနေလဲအိပ်ပျော်တော်သူနိုးရတော့မယ်မထခိုင်းနိုးခိုင်းတာအိပ်ပျော်တော်သူဘာဖြစ်လဲနိုးပါဘာမှထခိုင်းလဲတဲ့သူကိုဘာပြောလဲထားတော့ဒီနေ့တည်နေတယ်နော်တည်တဲ့လူရှိတယ်အိတ်တဲ့လူရှိတယ်ဟုတ်ပြီနော်အိတ်တဲ့လူရှိတယ်တည်တဲ့လူရှိအဲ့ဒါကိုကျွန်တော်တို့ဒီနေ့ရှင်းရှင်းလေးနားလည်ဖို့လိုတယ်ဘာလို့လဲခရစ်တော်ဘာပြောလဲဆိုမင်းတို့ဒီနေ့ခုကိုလုပ်ရင်ငါမင်းတို့ကိုဘာပေးမလဲဆိုအလင်းကိုပေးမယ်ဟာလေလုယာကျွန်တော်မိသားစုကိုဖျားပြီးအလင်းပေးခြင်းတယ်ကျွန်တော်မိသားစုအပြင်အလင်းလင်းခြင်းတယ်တင်တို့ဒီဤလောကအလင်းလို့ပြောနေတယ်ဗျာကျွန်တော်တို့ကအမေရိကန်နိုင်ငံကိုပို့လိုက်တာကျွန်တော်တို့မိသားစုအပြင်သူတို့ဘာစံမှုဌာနထားတယ်သူတို့ဘာအားချရတယ်သူတို့ဘာရှေ့မှာပုံဆောင်တဲ့မိသားစုအလင်းလေးကိုဖျားပြီးပို့ထားတာဒီလိုလေးပဲအလုံးလေးလုံးပြီးတော့ပတ်စံလေးရှာပြီးတော့ပြီးတော့မဟုတ်ဘူးဒါဖျားတဲ့ purpose မှာကျွန်တော်ပြောချင်ဒါပေမဲ့ဒီနေ့ခရစ်ယာန်တော်များအဲ့လေပဲမသွားတော့ဘူးဟာတော်ပါပြီဟဲငါတို့ချမ်းသာကြွယ်ဝခြင်းတော်ပါလေဖျားရဲ့အလိုကိုကျွန်တော်မသွားတော့ဘူးလားချမ်းသာကြွယ်ဝခြင်းတော့မလိုက်နဲ့တော့မူကောလေးကအမလေးကြောက်စရာကောင်းတယ်ခုနအဆိုတော်လေးမလွယ်ချမ်းသာကြွယ်ဝခြင်းတော့လိုက်တာနည်းနည်းလေးပဲလုပ်တယ်နော်ပွဲသိမ်းတော့ဒါကျွန်တော်တို့အများကြီးဒါဘုရားကပွဲကလိုက်တာရှိမလုံးနဲ့ကြောက်စရာကောင်းတယ်ဝိညာဉ်ရအရန်နော်လူကကျွန်တော်ပြပြမယ်ဗျာလူကဘာပဲသိလဲဆိုလူတော်များများကလူရဲ့အပြစ်မှန်းကိုပဲသိတယ်ကျွန်တော်ပြောလူတော်များများဘာပဲသိတယ်လူရဲ့အပြစ်မှန်းကိုပဲသိတယ်ဟာဒီလူကိုကြည့်လိုက်ဒီလူကတောက်ပြောင်နေဟာဒီကောင်တော်ထိုးတယ်ကောင်ဟာဒီကောင်ရည်နေတယ်မှာဖြစ်ရေရှမ်းတဲ့ကောင်ဟာဒီကောင်ပြောဟာဒီကောင်ရည်လေဟောပြောကောင်းတဲ့ကောင်ကျွန်တော်တို့အပြစ်မှန်းမသိဘူးဒါကြောင့်ကျွန်တော်ပြောလူကြီးနဲ့နေတဲ့ຢာကိုတစ်ကောခန်းကြီးနဲ့မှာဘယ်လိုပြောလဲဆိုလူကြီးနဲ့နေတဲ့ຢာကိုလူရဲ့စိတ်ဝိညာဉ်မှာတပါအပေသူများမသိဘူးနောက်တစ်ခုထပ်ပြောတယ်ဖယားတကယ်နဲ့နေခြင်းຢာကိုဖယားတကယ်ဝိညာဉ်တော်မှာတပါအပေသူများမသိဘူးအထဲထဲမှာဝိညာဉ်ရှိတယ်အဲ့ဒီဝိညာဉ်မသိမရှိကျွန်တော်တို့မသိဘူးကျွန်တော်တို့ကအမလေးအဟောအောင်မေးပြီးလိုက်တာမှသေလို့ကားလို့နည်းနည်းပဲလို့ဒါကြောင့်ကျွန်တော်ပြပြချင်တယ်ဒီမှာချက်သုံးတော့ရောက်စီနိဘုရားကပြောလဲဒီနေ့အိပ်ပျော်တော်သူနိုးတော်အိပ်ပျော်တော်သူနိုးတော်တေတော်သူဘာဖြစ်လဲ
ပြောနေတယ်ဒါကြောင့်ဒီနေ့ကျွန်တော်ကရောက်စီတိုင်းကျွန်တော်တက်တော်ပြင်ဆင်ရအောင်ဘာလို့ဘုရားကကျွန်တော်အနေပေးခြင်းလဲပြီးတော့အောက်မှာပါဆက်ပြောလဲဒီစလောက်နှုတ်ကတော်လေးပြန်ထိုးပြီးပါခုနနှုတ်ကတော်လေးဆက်လာပြန်သွားပြီးပါဟုတ်ပြီနောက်က14ရက်နေ18နည်းနည်းအပေါ်ချက်အောက်ချက်စီဟိုရပြီဟိုကလည်းဝိုက်လိုက်လို့ဟုတ်ပြီဆောဟာလည်းရပြီ18ဟုတ်ပြီဆိုဒီမှာဘာပြောလဲဆိုအငယ်15ပါထို့ကြောင့်တဲ့နော်အိပ်ပျော်သောသူနိုးပါတည်ခြင်းမှထပါခရစ်တော်အလင်းပေးခြင်းနောက်တစ်ခုဘာပြောလဲဆိုထို့ကြောင့်ပညာမဲ့ခဲ့သူမဟုတ်ပညာရှိခဲ့သူစိစိမြင့်မြင့်ချစ်ဆောင်ပါဘာလဲပညာမဲ့နဲ့ပညာရှိကျွန်တော်တို့ကပညာလို့ပြောရင်လောကပညာပဲသိတာမဟုတ်ဘူးကျွန်တော်ကပညာရှိကြောင်းတစ်ခုပြောပြချင်တယ်ရှင်မသက်ခရုရဲ့ခန်းကြီး25မှာကျွန်တော်ဒီမှာရတဲ့ကြောင်းဖတ်ပြချင်တယ်ကောင်းကင်နိုင်ငံတော်ဒီကားတဲ့မင်္ဂလာဆောင်လူလင်ကိုခရီးဦးချိုပြုခြင်းအတော်ကမိခွက်ကိုကင်၍ယူသွား၍ယူ၍ထွက်သွားသောသတို့မိတစ်ချိန်နဲ့တူတယ်ထိုသတို့မိတို့တွေနဲ့9ယောက်ဒီပညာရှိတယ်ကျက်9ယောက်ကအမိုက်ဖြစ်တယ်ကြည့်တော့သတို့မိဘယ်ယောက်ရှိလဲ10ယောက်9ယောက်ကပါလေပညာရှိဒီမှာဘုရားကထို့ကြောင့်မင်းတို့ပညာမဲ့ခဲ့တော့ပဲပညာရှိခဲ့လို့စစ်စစ်ချစ်ဆောင်ပါဘာလို့ပြောနေတာလဲပညာမဲ့နဲ့ပညာရှိတတော်သမီး10ယောက်မှာ9ယောက်ပဲပါမယ်အခုခရစ်တော်ပြန်လဲသိစေတော့မှာမကြခင်ကျွန်တော်စက်တင်ခမ်းပြီးလာတော့မယ်တချို့ဘယ်လောက်လေးပြောလဲ2021ကိုပြောနေတယ်ကျွန်တော်ပြောတာမဟုတ်ဘူးနော်ကျွန်တော်မပြောဒါပေမဲ့သူတို့ကဖခင်အသုံးပြုတဲ့တကယ်ဒီနိုင်ငံတိုင်းမှာကဘာနဲ့ချီဖခင်အသုံးပြုတဲ့ prophet ပြုတဲ့လူတွေ prophet ပြုတော့ကျွန်တော်ပြောပြ2021 second coming လို့ပြောနေတယ်2021ဆိုတာအခု19ကကုန်တော့မယ်နောက်တစ်နှစ်ပြီးရောက်သွားပြီဥပမာကျွန်တော်ပြောပြဘယ်လောက်ကျွန်တော်တို့ရန်နိကနေပြီဘယ်လောက်ပြင်ဆင်ရမချင်ဘယ်လောက်မှမရှိတော့ကျွန်တော်ဥပမာကျွန်တော်ပြောပြတာပါဟာဘယ်နေ့တိကျတော့ဘုရားလည်းမပြောပါဘူးဒါပေမဲ့သူတို့ကတော့ဒီ prophet ပြုတဲ့လူတွေဘုရားကြီးပြပြချင်းနဲ့သူတို့တွက်လို့ရတယ်သူတို့တွက်တဲ့လူတွေရှိဟုတ်ပြီနော်ဒီမှာဘုရားကြီးရဲ့နှုတ်ကပတ်တော်ကိုကြည့်ပြီးတော့ဟာလာဖြစ်နေတဲ့ဟာလာပုပ္ပနမိတ်တွေကိုကြည့်ပြီးတော့သူတို့ခမန်းလို့သူတို့တွက်လို့စောင့်ရလို့ရှိတယ်ဆိုတော့ဒါကြောင့်မလို့ဒီနေ့ကျွန်တော်ပြဘာပြောလဲသူတို့မိတ်10ယောက်မှာ9ယောက်ချတယ်အဲ့9ယောက်ဘာလို့ချတယ်ဘူးမှစီမရှိဘူးကဲဒါဆိုရင်အဲ့စီမရှိလို့ဘာလို့လဲအမိုင်ပညာမဲ့ပညာရှိရပြီလေဘူးမှစီစင်တဲ့ရှိတယ်လို့ဘာလို့ခေါ်လဲပညာရှိဒါဆိုရင်ဒီမှာပြောလဲဒီနှုတ်ကတော်မှာထို့ကြောင့်ပညာမဲ့ခဲ့တော့မဟုတ်ပညာရှိခဲ့တော့စစ်ကျစ်ဆောင်ဟာဒါဆိုရင်ပညာရှိဖို့ကျွန်တော်ဘာလို့လဲကျွန်တော်ဘူးမှဘာချင်းလို့လဲစီရှိဖို့လို့ပဲပညာမဲ့နဲ့ပညာရှိကနှုတ်ကတော်မှာဘာကိုပြောတာလဲဘုရားရဲ့ဝိညာဉ်ရှိတဲ့သူနဲ့ဝိညာဉ်မရှိတဲ့သူကိုပြောနေတာဟိုအမေရိကန်နိုင်ငံဘယ် college ကကျောင်းစင်တာဘယ်အင်္ဂလန်ကကျောင်းစင်တာအဲ့ဒါမဟုတ်ဘူးအဲ့ဒီပညာကိုလောကပညာကိုပြောတာမဟုတ်အထဲထဲမှာပြောမယ်ဆိုခရစ်တော်ရဲ့ဝိညာဉ်ကိုရထားတဲ့သူကဘာလဲပညာရှိခရစ်တော်ရဲ့ဝိညာဉ်မရှိတော့ဘာလဲပညာမဲ့ဒီနေ့လာတော့မယ်မကြမ်းပြပြသိစေပါတတော်သမီး10ယောက်ဆိုတာခရစ်ယာန်တွေပဲခရစ်တော်ကိုယုံကြည်တော်သူတွေပဲ10ယောက်ပေါ့ဖခင်ကြောင့်မမှန်တဲ့အုပ်စုတွေပဲအလုံးဝမမှန်တဲ့အုပ်စုတွေပဲဖခင်အတွက်ဆက်ကတဲ့အုပ်စုတွေပဲအဲ့ဒါ10ယောက်တော့ဒါပေမဲ့ပြန်သိတော့ဘယ်ယောက်ပဲပါလဲ9ယောက်ပဲပါတယ်ပညာရှိပဲပါသွားတယ်ဘာလို့ဘူးမှာစီအစင်သိရှိတော့သူကပညာရှိဖြစ်တယ်ဒါကြောင့်ဒီနေ့ဘုရားဘာပြောနေလဲငါသားသမီးတို့မင်းတို့အိမ်နေရတယ်ဘာဖြစ်လဲအိမ်နေဘာဖြစ်လဲနိုးပါမင်းတို့တင်းနေရတယ်တို့ထားတော့မင်းတို့ဝိညာဉ်ရတယ်တင်းနေတယ်ငါသိတယ်ငါသားသမီးတို့ဒါကြောင့်ငါလူတွေကိုမင်းတို့ရှင်ကလွတ်လိုက်တာမင်းတို့တင်းနေတယ်မင်းတို့ဝိညာဉ်ရအကြောင်းရမင်းတို့နားနေတော့ပဲရှိတယ်ဒီနေ့တို့ချိုးနေကြုံပြောမယ်ဝိညာဉ်ရတယ်ပတ်သက်လို့အခုဘုရားကအရန်လို့ဘုရားအသုံးပြုလို့နှုတ်ကပတ်တော်တွေဒီပလူပြောင်းအင်တာနက်ကနေကျွန်တော်တို့နားထောင်နေကမှဝိညာဉ်ရကျွန်တော်ပွင့်လာဝိညာဉ်ရနားနေတာဝိညာဉ်ရအကြောင်းကျွန်တော်သိတာအဲ့တော့မှပဲမုန်းတော်တွေကရက်ထားတာသိတာနဲ့အကြောင်းသိတာနဲ့လုံးဝမရအောင်အထဲထဲမှာပြည့်နေဖို့ရည်ကြီးတယ်ဟာလေလုယာပိုက်ဆံသိ
ရှိတာနဲ့တူလားမတူဘူးရက်ွက်ထဲမှာပတ်စံရှိတဲ့ကောင်တလောကလုံးတရက်ကောင်လုံးဘာလို့ လဲလေးစားရတယ်သူ့ကို respect ပေးရဘာလို့ပတ်စံရှိတဲ့သူတရက်ကောင်လုံးမှာပတ်စံသိတဲ့လူတွေမရှိဘူးလားရှိတာဗောဘယ်သူလေးစားလဲပတ်စံသိတဲ့လူတရားမှမလေးစားဘူးရှိတဲ့လူပဲလေးစားတာဥပမာပြောပြဒီတိုင်းပဲကျွန်တော်တိုင်းမှာလည်းဒီနေ့ဘာဖြစ်လဲဖခင်ရဲ့ဝိညာဉ်ရှိဖို့ရည်ချည်တယ်တရားဒီနေ့ဘာပြောနေလဲအိပ်ပျော်သောသူနိုးလောတည်ခြင်းမှထပါတဲ့ငါသားသမီးတော့ဒီနေ့ spoken ကိုပြတဲ့ချစ်လို့ဒီနေ့ပြတဲ့ပို့ဆောင်လို့စကားပြောနေတာဖြစ်တယ်နောက်တော့ချစ်တော်ကရောက်စီတိုင်းဒီနေ့ပဲချိန်ရှိတယ်မနေ့ပြန်ချိန်ရှိတယ်မနေ့ကကျွန်တော်မပြသေးဘူးကျွန်တော်စီရတော့တော့ဒါပေမဲ့မသွားတော့ဘာလို့မသွားတော့ကျွန်တော်ဝိညာဉ်ထဲမှာမသွားခိုင်းတော့ပထမသွားလို့ဆရာချင်းကိုကိုချင်းကကျွန်တော်ပြောရတယ်ကိုချင်းခင်ဗျားလောကပြန်လာကျွန်တော်သွားမယ်ဒါပေမဲ့ကျွန်တော်မသွားတော့ကျွန်တော်မသွားနဲ့တော့ဘာဖြစ်လို့ဒီမှာရှိတဲ့ဝိညာဉ်တွေအရေးကြီးတယ်ဟာလေလုယာဝိညာဉ်ရတယ်ကျွန်တော်လာတာမနေ့ပြန်ကျွန်တော်ရှိအောင်နော်ဒီနေ့ကျွန်တော်ဆက်ပြီးတော့ဝင်ရမယ်ခဏလေးနားတော့ပြီအဲ့တော့အခုတရားကိုကျွန်တော်ဖြတ်လိုက်အခုပညာမဲ့နဲ့ပညာရှိပြောပြီအောက်မှာဘာဆက်ပြောလဲယခုနေ့ရဲ့ကာလကဘာနေ့လဲဆိုးရုံတော်နေအဲ့ဒါသိလားဆိုးရုံတဲ့နေ့ဆိုငါတို့တွေ့တာဘာမှလည်းမဆိုးရုံပါဘူးရာသီဥတုတွေကကောင်းနေတာကျွန်တော်တော့မသိတာဒီနေ့ရာသီဥတုခွတ်တယ်ဒီနေ့နည်းနည်းအေးတယ်နည်းနည်းပူတယ်ကျွန်တော်တော့မသိတာမဟုတ်ဘူးယခုနေ့ရကတရက်ပြီးတည်းနှုတ်ကတော့ဆိုးရုပ်ပြီးတော့လာနေတာဘာမှပြောနေဝိညာဉ်ရေးမှာရက်စက်ရုပ်မှမှုတွေပါလာအခုတောင်းပြီ Republican ကတောင်းပြီsorry Democrat ကတောင်းပြီ Democrat ကဘာတောင်းဆိုလဲဆိုတော့မနေ့ပြန်မွေးမဲ့ကလေးကိုဒီနေ့တတ်ခွင့်ဒီနေ့တတ်လို့ရတယ်ပြန်ပြောမယ်တရားဝင်နေမနေ့ပြန်မွေးမဲ့ကလေးကိုဒီနေ့တတ်လို့ရမယ်ကဲကြည့်ချင်းဘယ်တော့ကြောက်ချင်လဲအခုတောင်းဆိုနေပြီမနေ့ပြန်မွေးမဲ့ကလေးကိုကျွန်တော်တို့မြင်ကြည့်လိုက်ကြကို့မှာကလေးလေးတွေရှိမနေ့ပြန်မွေးမဲ့ကလေးပြည့်နေမွေးလို့ရအဲ့ဒီကောင်တတ်လို့ရဒါတောင်းဆိုမှုတစ်ခုပဲရှိသေးတယ်အများကြီးဘလို့ဆုံးယုံလာလဲဆိုစဉ်းစားကြည့်ကျွန်တော်တို့ကအဲ့ဒါမသိဘူးစိတ်လည်းဝင်စားဘူးဘာလို့စိတ်ဝင်စားလဲငါတို့အိမ်ထဲမှာဆန်ရှိပြီးတော့ငါတို့အိမ်မှာစားစရာလေးရှိပြီးတော့ဟီတာလေးရှိအေးငါတို့ဟီတာထုံးမယ်တော့မသိတာလုံးမလုံးနဲ့ဘုရားကြီးကကျွန်တော်တို့သတိပေးနေတယ်သူ့လူတွေကိုလှုပ်ပြီးသတိပေးနေတယ်ဟုတ်ပြီတော့ပြည့်စင်မှာဒါကြောင့်ဘာပြောလဲတတိမရှိတော့သူမဖြစ်စေနဲ့ဘာပြောလဲယခုနေ့ကဆိုးတော့ကာလချင်းဘာလို့အောင်လဲရွှေတို့ကြလို့အဲ့လို့ဆိုစကားဘုရားကြီးအမိတ်ပြရကျွန်တော်လှုပ်ချင်လှုပ်ပါနော်မလှုပ်ချင်မလို့အဲ့လိုပြောတာမဟုတ်လှုပ်ရမယ်လှုပ်လို့ဆိုအမိတ်ပြတာစစ်တပ်မှာအမိတ်နဲ့သွားတယ်ကျွန်တော်အမေရိကန်နိုင်ငံလုံးနိုင်ငံကြီးမှာစစ်သားတန်းနဲ့ချီရှိတယ်တလောက်များတဲ့စစ်သားတွေကိုဘာနဲ့ထိန်းအမိတ်နဲ့ထိန်းတာကျွန်တော်ထိန်းလို့မရဘူးစစ်သားဆိုတော့မလုပ်နဲ့အမလေးစစ်သားဆိုတော့ကောင်းနေတာရှော့မတွက်နဲ့စစ်သားတွေမှာလည်းကောင်းနေအများကြီးကောင်းသေးတယ်ဟာမလဲမကျွန်တော်ဘာပြည်သားတွေကနေစစ်သားဟိုချက်ပဲဖြစ်နေတဲ့ညီကိုတယောက်ရှိတယ်နယူးယောက်မှာရှိတယ်ဟာသူပြောပြတယ်သူရှိတယ်မှာစစ်သားတွေသူအဖြူတွေကိုထိန်းရတော့ဗမာနေချက်တယ်လို့ချက်တယ်ဆိုတာဟိုပေါ့ကျွန်တော်ဗမာလိုပြောရင်တော့တင်းလို့ဆရာဗမာအဲဒီလိုပဲပြောလိုက်တော့ဆရာဟုတ်လားတော့မသိတင်းလို့ဆရာအဲ့တော့ဘာသူစွတ်တော့မရဟိုကောင်လေးအကုန်ကောက်အခုမကြသေးဘူးနောက်တန်းမှာတော့ပြန်လာပြီးတော့အခုသူတို့ Texas မှာဒီသူတို့ရဲ့တတ်ထဲမှာနေတကောဘာပြောညာပြောနေတနကြီးယူလာပြီးတော့ထမင်းစားကားထဲမှာထမင်းစားနဲ့တောက်ကားတွေအားလုံးပြစ်လိုက်ဆက်ရှိအောင်ကိုကြည့်ပြီးသေးသွားမောင်မလေးတွေဆဲနေပြီ F ပေါင်းဆိုခါနေမှာအမေနဲ့ကန်ကြဘာဖြစ်လာဆိုမိမဟုတ်တယ်အဖြူလေးပြဿနာဒီကောင်နဲ့တနာဟုတ်ကောင်းရှေ့ထဲမှာသွားနေတာဒီကောင်ကမိုင်းထီမလားဘုံထီမလားသူတို့မှလည်းဒီမှာရေးတယ်ဟောလုံးနေရှင်ရတဲ့ချိန်ကြီးမှာ girlfriend ကိုဖုန်းဆက်တာ girlfriend ကယောက်ျားတစ်ကောင်ကရောက်မြတ်ဘူးလဲဆိုမိမရဲ့ငါ boyfriend ဟာဒုက္ခဟဲ့မနှောင်းနဲ့မနှောက်ဘူးနဲ့ဖုန်းကင်မရာဖွင့်လိုက်တယ်ပို့ဆိုကင်မရာမှာဖွင့်ချလိုက်ခါထဲမှာမိမနဲ့နိကနတ်နေယူပြီးဟိုကောင်ယူပြီးရှင်း
မှာဘယ်လိုဆိုကြထိကာလာဖြစ်နေတာဆိုတော့အဲ့ဒါတွေကိုထိန်းနေရကောင်ရှိတယ်အခုမှအခုကချက်ပလဲဆိုသူပြောပြတယ်အမေရိကန်နိုင်ငံမှာလည်းစီစစ်သားတွေလည်းအကုန်လုံးကောင်းတယ်တနာပါလေသူတို့ပါလေတော့ကျွန်တော်နေ့တိုင်းဖျားနေသူတို့ကိုစတောင်းပေးနေရကျွန်တော်တို့လည်းစတောင်းပေးပါဆက်တော့ကျွန်တော်လည်းသူတို့စတောင်းပေးနေရဘာလို့စတောင်းနေလဲဆိုတော့ဒုံပြလိုက်ဒုက္ခဒါကြောင့်ကျွန်တော်စတောင်းရကြတော့ဒီကောင်လေးနဲ့စတောင်းမျက်စိလုံးမမိဘူးလေစတောင်းကြမယ်ဆိုဒီကောင်ပြောကျွန်တော်လုံးမဖွင့်ထားတယ်ဘာပြောလို့မရဘူးအကုန်လုံးတရက်နေတယ်လေစတောင်းမယ်ဆိုချက်ပလဲခေါင်းပေါ်နဲ့ဒုံတော့ပြည့်သွေးပါဖျားမယုံလို့တော့မဟုတ်လေဒီကောင်လေးမယုံလားဟုတ်တယ်စစ်သားတွေကကောင်းနေတာပြောချင်တယ်ဘာပဲသူနေ့ကလာဆိုးတယ်ဒါကြောင့်တက်ထဲမှာဘာလို့ထင်လဲအမိတ်နဲ့ထင်တယ်ဒါပေမဲ့ဒီကောင်လေးတခုတော့ရှိတယ်အထက်ကအမိတ်လာဆိုအကုန်ကျန်တဲ့ချိန်မှာတော့ဖြစ်ချင်ဖြစ်တယ်ဒါပေမဲ့အမိတ်လာဆိုတော့ကိုလုံးအမိတ်နာခါရတယ်ဒါလူလောကမှာဘာမဟုတ်တဲ့စစ်တပ်လေးမှာတော့အမိတ်နဲ့သွားတယ်ဒီနေ့အရေးကြီးတဲ့အမြင့်ဆုံးသောဘယင်တကာတို့ဘယင်အရှင်အားလို့ရှင်ဖျားတယ်ပြောနေတဲ့အမိန့်ကကျွန်တော်တို့ကိုပေးနေတာဖြစ်တယ်ဟာလေလုယာဟာလေလုယာအချိန်ကာလကိုရွေးနှောင်းပုဂ္ဂိုလ်ရှောင်းလုံးနဲ့တတိမရှိသောသူမဖြစ်နဲ့ဘာပြောလဲထိုးချောင်းနဲ့တတိမရှိသောသူမဖြစ်နဲ့ဖျားသခင်အလိုတော်ရှိရာကိုပိုင်းခြား၍သိသောသူဖြစ်ကြလောဖျားရဲ့အလိုတော်ပါအလိုလေးကတော့အလိုလေးရစေဖို့ပို့ပြီးဇာဘီအလိုလားဖျားအလိုတော့အဲ့ဒါဖျားရဲ့အလိုတော့မဟုတ်ဘူးစေဖို့ပို့မမလားဆိုအတင်းတော့ပါစတာရီရဲ့အလိုတော့ဖျားရဲ့အလိုတော့မဟုတ်ဘူးဖျားရဲ့အလိုတော့ဘာလဲကျမ်းစာမှာဘာပြောလဲ Proverbs 23:26 မှာဘာပြောလဲတုတ်တန်ညာခန်းကြီး23:26မှာဘာပြောလဲ My son give me your heartဘာပြောလဲငါသားသင်နှလုံးကိုငါအားပေးလို့အဲ့ဒါဖခင်ရဲ့လူကိုဖြစ်တယ်ဟာလေလုယာဖခင်တောင်းတာဘာတောင်းလဲမင်းရဲ့ဟိုဆေဘတ်ဟိုလို့တောင်းလားမင်းရဲ့ပတ်စံလို့တောင်းလားမင်းအလုပ်လို့တောင်းမတောင်းငါသားမင်းနှလုံးကိုပေးဖခင်တောင်းတာကျွန်တော်တို့ခရိယာတွေနှလုံးမပေးချင်ဘူးကိုတော့ဆေဘတ်ဟိုလို့ပြလိုက်ရအောင်မိမနဲ့သွားပြီးထည့်လိုက်ပါရပြီငါအိမ်မှာအေးစိနှက်တီဗီလေးနဲ့ပါညာဒီချုံမလုံးနိုင်မစွေဘုရားကသင်ကိုချစ်လို့တတိပေးနေတယ်ကာလအချိန်ဘာဖြစ်လဲရွှေနော်အချိန်ကြီး waste မဖြစ်စေနဲ့အလကားသင်ကိုအမေရိကန်နိုင်ငံမှာထားတာမဟုတ်ဘူးသင်ကိုအချိန်ကြီးပေးတာဘုရားကဘာလို့ပြောလဲတတိမရှိတော့လို့မဖြစ်စေနဲ့ကာလအချိန်ကိုရွေးတော့ပါဘုရားကအလိုတော်ပိုင်းခြားပြီးတည်တော်သူဖြစ်စေပါဘုရားဘာလို့ချင်တာလဲငါတို့မိသားစုအမေရိကန်မှာထားရင်ဘာလို့ချင်တာမိစေတင်းကိုစပို့ဂိမ်းမှာထားတာဘာလို့ပို့လဲတင်းကိုအမေရိကန်မှာထားတာဘာလို့ပို့လဲတင်းဘာလို့ဖြစ်တာလဲဘယောဖြစ်တာလဲချောဖြစ်တာလဲသူတို့ဖြစ်တာလဲကိုလာသူဖြစ်တာလဲဘုရားသိဘုရားသိတာတင်းထဲမှာရှိတဲ့ဝိညာဉ်ကိုသိတာဖြစ်တယ်ဟာလေလုယာအာမင်အာမင်အာမင်ဘယ်လိုလဲလားဘာဖြစ်တာလဲအာမင်အာမင် Oh my goodness wow ဘာလို့လဲဖျားခင်အလိုတော့မဟုတ်ဘူးငါတို့မိသားစုအဖြစ်ဒီနေ့ sport game မှာခရစ်တော်နိုင်ငံတည်ထောင်မှုဖြစ်တယ် Hallelujah အာမင်အာမင်ဘယ်သူနိုင်ငံတည်ထောင်ပါလဲခရစ်တော်နိုင်ငံတည်ထောင်ပါတော့ခရစ်ယာန်နိုင်ငံတည်ထောင်ပါမဟုတ်ဘူးအဲ့တော့လည်းမလွဲနဲ့ဘူးခရစ်ယာန်နိုင်ငံမှာအရက်ဆိုင်ကြီးအများကြီးပဲခရစ်ယာန်နိုင်ငံမှာဖဲဝိုင်းကြီးအများကြီးပဲခရစ်ယာန်နိုင်ငံမှာပြည့်စုံထောင်စားတာအများကြီးပဲခရစ်တော်နိုင်ငံမှာဒါလည်းမရှိဘူးဟာလေလုယာဟာလေလုယာအာမင်အဲ့ဒါပိုင်ချပြီးသိဖို့တော့ပိုင်ချပြီးသိဆိုအဲ့ဒါလေဖခင်ရဲ့အလိုတော်ကပါလေအလိုတော်ဒီဘာမှပြည့်စုံလဲကောင်းကင်ဘုံ၌ပြည့်စုံတယ်ဘာမှပြည့်စုံလဲမြေကြီးပေါ်မှာပြည့်စုံပါစေတော့အဲ့လိုတော့ပါလေကောင်းကင်ဘုံအလိုတော်ပါလေဒါဆိုကောင်းကင်ဘုံမှာချိန်အခုကောင်းကင်မှာဆံမြန်းတာဘာလို့လဲခမဲတော်ဖခင်တားတော်တာရှင်းတော်ဝင်တော်ဒီမှာမြေကြီးမှာကောင်းကင်မှာမရှိဘူးအခုဖခင်ကဘယ်နှပါလဲသုံးပါခမီးတော်တားတော်တာ
ရှင်တော်ဝင်နေတော့ဟုတ်ပြီအဲ့တော့အခုကောင်းကင်မှာတော့ဘယ်နှပါရှိလဲနှစ်ပါရှိတယ်ခမဲတော်နဲ့ဒါတော့ဒီမှာမြေကြီးမှာဘူးရှိနေလဲတန်ရှင်တော်ဝင်နေတော့လုံးလုံးဟုတ်ပြီတော့အဲ့ဒါယေရှုပြန်တဲ့ကယေရှုကတပည့်တော်တွေကငါသွားနေမင်းတို့အချိုးရှိတယ်မင်းတို့အချိုးတွေငါဤဥပိ္ပစေဆောင်စေလို့ပဲအဲ့ဒီကပင်ဒီကုတ်ဒီနေ့ဒီလောကမှာအလုံးလုံးနဲ့တန်ရှင်တော်ဝင်နေတယ်ဟုတ်ပြီတော့အဲ့တော့ခမဲတော်ရဲ့အလိုတော်ပါကောင်းကင်ဘုရားအလိုတော်ဆိုခမဲတော်ရဲ့အလိုတော်ဒါကြောင့်မို့ယေရှုကိုခမဲတော်ကလွတ်လိုက်တယ်လောကကိုယေရှုဘယ်လောက်သက်ရှင်သွားလဲ33နှစ်ခွဲရှိတယ်အဲ့33နှစ်မှာယေရှုကသူ့အလိုတော်နဲ့အသက်ရှင်လာလားသူ့ကိုစေလွတ်တဲ့ခမဲတော်ရဲ့အလိုတော်နဲ့အသက်ရှင်လာအေးအဲ့ဒါသိဖို့လိုတယ်ဒါကြောင့်ယေရှုကဘာပြောလဲဆိုရင်ရှောင်းခရစ်ခန်းကြီးယောဟန်ခရစ်တယ်ပါငါဟောပြောတဲ့ဒေသနာကတဲ့ငါရဲ့ဒေသနာမဟုတ်ဘူးလို့ဘာလို့လဲငါကိုငါရဲ့ပါစတာဟိုငါရဲ့ဂိုင်းကြတာအဲ့လိုမပြောဘူးငါကိုစေလွတ်တော်သူရဲ့ဘာဖြစ်လဲဒေသနာဖြစ်တယ်နောက်တစ်တပည့်တော်နဲ့သွားနေတယ်ကိုတော်နဲ့ကျွန်တော်တို့ဗိုက်စားတယ်ဟိုကောင်ဒီဗိုက်စားတပည့်တော်ကိုတော်ကငါမှစားစရာရှိတယ်ဟာကိုတော်စားစရာဘယ်ရဘယ်သူများတူတယောက်များကိုတော်လာပေးတာမဟုတ်ပါဘူးဒါဆိုကိုတော်စားစရာပါလေငါကိုစေလို့တော်သူရဲ့အလိုတော်နဲ့အမှုပီစီခြင်းငါစားစရာဖြစ်တယ်အာမင်ယေရှုကလာတာခမဲတော်အလိုတော်ကိုဆောင်လို့ဤလောကမှာနေသွားတာအခုယေရှုပြန်သွားပြီကျွန်တော်တို့ကိုအသက်ပေးပြီးထားတဲ့ရွေးကောက်တာလေဘာလို့ပြောလဲကောင်းကင်အဖရဲ့အလိုတော်ပြည့်စုံဖို့ကျွန်တော်တို့ကိုထားတာဖြစ်တယ်အာမင်အဲ့ဒါပိုင်ချပြီးသိဖို့လိုတယ်တိကိုစပိုကိမှာထားတာဖာကောင်းကင်အဖရဲ့အလိုတော်ပြည့်စုံဖို့တိကိုထားတာကျွန်တော်အဲ့ဒီမှာနေတယ်ကောင်းကင်အဖပြည့်စုံဖို့ကျွန်တော်နေနေတာကျွန်တော်ပြည့်စုံတယ်ကျွန်တော်အခုသွားနေပြီကဘာပတ်ကျွန်တော်တို့ပြင်သစ်မှာတော့သွားပြီးတော့ဒီဖက်တာမှာအဲ့ဒီပြင်သစ်ကလူကပြောတယ်ဘာပြောလဲဆိုဆရာထောတယ်ကဘာမှာရောမြန်မာသမိုင်းမှာရောမရှိဘူးလေပြန်ထိုးလိုက်ပါဦးနောက်တော့တက်မလို့ပြန်ထိုးလိုက်ပါဦးဆရာဝိဒါစုမကလေးရဒီလိုအဖက်တာမှာရှိမှာအဲ့လိုမျိုးဗတ္တိဇံပေးတာကဘာသမိုင်းမှာလည်းရှိမရှိမြန်မာသမိုင်းမှာလည်းမရှိဘူးသူပြောမှာပဲကျွန်တော်လည်းစဉ်းစားပြီးဟုတ်လို့လားဟုတ်တယ်ကြည်စမ်းကျွန်တော်မသိဘူးကျွန်တော်ကပေးဆိုပေးလိုက်တာဟုတ်တယ်အဲ့နေရာမှာဗတ္တိဇံပေးတော့ဒီအပေါ်မှာရဲတွေအများကြီးရောက်လာတာဒါကြီးကပါပေါ့ကမောင်ဘုံတော့ဂုံဒါကအောက်ထဲကိုဆင်းလာတာကျွန်တော်မသိဘူးလေကျွန်တော်ဘယ်တည်းပြည်တဲ့နိုင်ငံမှာကျွန်တော်နေရမို့လားပြည်တဲ့နိုင်ငံရဲ့လောကျွန်တော်ဘယ်တည်းလဲဒါပေမဲ့သူကဒီနေရာမှာဗတ္တိဇံခံနေတယ်သူ့ရဲ့ဆန္ဒကလားဒီဂျော်မွန်ထရီရဲ့ဆန္ဒသူဆရာကျွန်တော်ဗတ္တိဇံပြီးပါကျွန်တော်ဆရာဗတ္တိဇံပြီးတော့ခိုင်းခြင်းနဲ့ okay ready ပဲငါဘာမှပေးရမလဲအိမ်သားပါလားဘာချောင်းပါလားမဟုတ်ဘူးလေအဲ့ဒီ event တာဝါရှိမှသွားမယ်သွားဖို့သူအဲ့မှာနေတာကြားလာတယ်သူကကျွန်တော်လည်းကြည့်တော့ဘာမှလည်းကံမရှိဘူးဒီတာဝါကြီးရှိမှာတကဘာမှာတကယ်အထင်ကြီးနေရကြီးအဲ့ဒီမှာဒီတာကြီးကို terrorist ကဘုံခွဲပြီးဖျက်ဆီးတယ်လို့ဒီကောင်လေးပြောတာပြီးတာဒါကြောင့်ဒီပတ်ဝန်းကျင်အားလုံးမှာလုံခြုံရေးအပြည့်ကင်မရာတွေ CCTV ကင်မရာဆိုအများကြီးတက်တာကျွန်တော်ကမသိဘူးတော်သားဘာမှမသိဘူးသူကခံမယ်ဆိုတော့သွားတာဟောသူကရတယ်ခံတယ်ဆိုတော့သွားတော့အဲ့ဒီမှာဒါတိကျကလည်းကံမဟုတ်ဘူးဘာလို့လဲဆိုအဲ့ဒီမှာဒီတာဝါယူလာကြည့်တဲ့ကဘာလက်ပြေးတယ်ကိုဒီမှာဒါရေပန်းနေဒီကနေညနေဆိုတော့မြူးစိတ်နေလေရေပန်းနေခွင့်နေနေရရေကဘယ်လောက်ပဲရှိတယ်ဆိုဒီကျွန်တော်တူလောက်ပဲရှိတယ်အကြည့်လေကျွန်တော်မတည့်ရတယ်ဘယ်လောက်ပဲရှိတယ်သူကဒီမှာပဲခံနေတယ်ခံပေါ့ရတော့ချပေါ့သူ့ဒူတော့ခိုင်းတယ်ဒူတော့ခိုင်းတယ်တော့အကြိုက်ပဲလေကျွန်တော်မတည့်ရကျွန်တော်ဒူတော့ပဲရှိတယ်ကျွန်တော်လောက်နေပဲရှိတယ်ချတော့ဟာချလိုက်တော့ကြည့်တော့ဘုမရဲတွေအများကြီးပဲရောက်ဟာသွားပြီအဲ့မှာကိုဝင်းမောင်ဆွဲလူရှိတယ်ကျွန်တော်လိုက်ဖို့ဗမာပဲတရုတ်အဲ့ကိုဝင်းမောင်အဲ့ပြင်းသိမှနေတာသွားပြီဒီပါစတာထုံးတော့ထောင်ကြပြီဖန်ခံရပြီသွားလို့ပြောတာဟောကျွန်တော်လည်းကြားနေတယ်သူပြောတာကိုရည်ရရတယ်ဟာဖျက်ခင်ကိုတော့တော့ကျွန်တော်တို့မသိဘူးကျွန်တော်ဒီမှာဆွဲနေပြီအပေါ်ကြည့်တော့ကျွန်တော်ကမှလေအပေါ်ကျွန်တော်မြင်နေစက်တွေ့နေတာဒီနေရာမှာဒါကမောင်အဲ့မှာရဲတွေအများကြီးပဲဒီအောက်မှာရှိတဲ့လူတွေကျွန်တော်လူတွေကိုလိုဘူးလို့ပါတက်စီရှိတော့ဟာကျွန်တော်သွားပြီဒါပေမဲ့ဖျက်ခင်ဘယ်လောက်ကောင်းရလဲဆိုကျေးဇူးတော်အဲ့မှာရဲတွေကိုရောက်လာပြီးတော့
ကျွန်တော်တို့ကိုကြည့်တယ်ကျွန်တော်တို့ပြီးတဲ့ဒီတယောက်မှဒီအောက်ကိုဆင်းမလာအကုန်ကြည့်ပြီးတော့ဘာလို့တယောက်စီကားပေါ်တက်ပြီးတော့တယောက်စီကုန်တော့အကုန်လုံးထွက်သွားတယ်အဲ့ရကိုဝင်းမောင်ဆိုတော့အောင်းတယ်ဟာခမရတော့တကယ်လူလူစားကျွန်တော်တော့ခမရဖန်ခါပြီဒီနိုင်ငံမှာဒါမျိုးဘာသာရေးနဲ့သက်ဆိုင်နေကြဒီနေရာမှာလုံးဝလာလို့မရမသိဘူးလေမဒီကိုရောချောင်းကြီးကသူမရဘူးဘာမှမပဲချောင်းချောင်းအပြီးတော့ဘာပြောလဲတယောက်ပါဆရာတဲ့ကဘာမှလည်းမရှိဘူးလေမြန်မာမှာလည်းမရှိတဲ့သမိုင်း history ကိုဆရာကထွင်လိုက်တာစလိုက်တာပဲဝါကိုရောယေရှုတင်တယ်ဟာလေလုယာတို့ပြရှင်တော်တိုင်းပုံကြည့်ပါစေအာမင်ကောင်းကင်ဘုံကအလိုတော်ပြည့်ပြည့်ပါလေပြည့်စုံတယ်ဘာလို့လဲဘာသာသွင်းတာမဟုတ်ဘူးနော်တိုင်းတကလည်းပြီးကျွန်တော်ဘာသာရေးသွင်းတယ်ကျွန်တော်လျှို့ဝှက်တော်ချမ်းမြူဆရာကျွန်တော်မဟုတ်ဘူးကျွန်တော်ဘာလို့လဲသူ့အထက်ကိုခရစ်တော်ရဲ့ဝိညာဉ်ကိုထည့်ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာအများကြီးပဲနိုင်ငံထဲမှာရှိတယ်ထပ်ပြီးတော့တမန်လေးသွားလိုက်ပါအများလေးခဏလေးနော်ကြားပြီခဏလေးဒီမှာဒါဒိမတ်ပါဒါဒိမတ်လူမျိုးစစ် prophet ကြီးဒါဒိမတ်နိုင်ငံ prophet ကြီးသူမှာ prophet ဆိုကျေးဇူးရှိတယ်သူဘာလို့လဲဗတ္တိဇံပြန်ခံယူတယ်ကျွန်တော်ကလည်းဗတ္တိဇံနောက်တော့သွားလိုက်ပါဒါဒိမတ်လူမျိုးပဲသူနာမည်ဒီနာလို့ခေါ်တယ်သူကဘုရားကိုသိချစ်တယ်သူခံယူပြီးတဲ့အခါမှာသူလည်း prophet ဆိုကျေးဇူးကိုရတယ်ချက်ချင်းမရတယ်ကျွန်တော်အင်းထဲမှာတက်ခံနေရှိပါနောက်တော့သွားလိုက်ပါဒါကတော့ကျွန်တော် British အဲ့ဒါအောင်စရာကောင်းတယ်အဲ့ဒါပြောပြမယ်ဘာလို့ပြောပြမလဲဆိုကိုချင်းတို့သိတယ်ပဲစောက်ကခုဒါပဲနိုင်ငံမှာလဲဆိုရန်ကုန်မှာကျွန်တော် insane အားလုံး58ပါကျွန်တော်အားလုံး50သိရနော်ဆိုဝိုင်းကိုအားလုံး58ပါမင်္ဂလာလမ်းဆိုရှိအဲ့ထဲမှာ Palm Springs ဆိုတဲ့ဟိုတယ်ရှိအဲ့ဟိုတယ်ပိုင်ရှင်ကကချင်အန်ဒီတော်ခေါင်းနန်းလို့ခေါ်တယ်သူ့ရဲ့ဟိုတယ်မှာကျွန်တော်တည်တယ်ဘာလို့တည်လဲဆိုသူကယုံကြည်သူဖြစ်တဲ့အတွက်ကျွန်တော်အလုပ်ကိုဘုရားကခိုင်းတာကဗတ္တိဇံလုပ်ကိုခိုင်းတဲ့အတွက်ကျွန်တော်ကဒီဟိုတယ်မှာတည်ရရင်ကြောင်းသူ့ရဲ့ရေကူးကောင်ကျွန်တော်အသုံးပြုရအောင်ကျွန်တော်တည်တာဖြစ်တယ်ဟုတ်ပြီနော်ကျွန်တော်ရဲ့ဟိုတရားသူ့ရဲ့ဟိုတယ်ဈေးလည်းကြီးပါဆိုအဲ့မှာတည်အဲ့တော့စောက်တော့ခုနကိုချင်းတို့တည်တယ်ကောင်လေးကသူ့အမေနဲ့လာပြီးဗတ္တိဇံလက်ခံတယ်ခိုင်းတော့သူ့အမေကိုကျွန်တော်ဒီနားလေးမှာစပွဲလေးတွေရှိတယ်သူ့အမေကိုကျွန်တော်ကဗတ္တိဇံနဲ့ပတ်သက်တဲ့အောင်ရှင်းပြတယ်အဲ့ဒီကောင်မလေးက British ပါလေဒီဟိုတယ်မှာသူ့ဖေဖေလာလေလို့ဒါသူ့ဖေသူဒီဟိုတယ်မှာထားတာသူကရန်ကုန်မှာနေတယ်ဘာလို့လာနေတာနေရလဲဆိုရန်ကုန်မှာ International School တွေဖွင့်တယ် British အင်္ဂလန်ကနေလာပြီးတော့အင်္ဂလိပ်ကျောင်းဖွင့်တယ်အဲ့ကျောင်းကကျောင်းဆရာမဗမာတွေကိုအင်္ဂလိပ်စာသင်ပေးနေတဲ့ဆရာမလေးအင်္ဂလိပ်မှာလေ British အစစ်လေးအဲ့တော့အဲ့မနေ့မှာစောကောကူရဲ့အမေကိုကျွန်တော်ကဒီမှာရှင်းပြဗတ္တိဇံနဲ့ပတ်သက်လို့သူ့မောတယ်ဟဲ့နင်ကလည်းငါတို့ကဟို14နှစ်တည်းခံပြီးဘာလို့လုံးလဲဘာညာသုံးစားတိုင်းကိုညာကျွန်တော်သိတယ်အဲ့တော့ကျွန်တော်သူ့ကိုရှင်းပြတာရှင်းပြကောကူကသဘောပေါက်သွားတယ်သူကလည်းခံစားသွားဘောကောကူကိုယ်တိုင်လွတ်သွားအဲ့သူ့မိုးခေါ်လိုက်တော့ရှင်းပြတယ်ဗမာလိုပဲကျွန်တော်ရှင်းတယ်ဟုတ်ပြီနော်ဖြည်းဖြည်းစီအမိုးရှင်းပြအဲ့ကောင်မလေးကဒီနားမှာတေးပဲရှင်းသူကဒီနားမှာလာပြီးတော့ကျွန်တော်ရှင်းပြတယ်သူကလာထိုင်ကြည့်နေကျွန်တော်မသိဘူးပြီးလည်းပြီးတော့ကောကူရဲ့အမိုးနဲ့ပေါ့ကျွန်တော်ဗတ္တိဇံပေးတယ်ဗတ္တိဇံပေးတဲ့အချိန်မှာသူကဒီနေရာကနေကြည့်ပြီးတော့သူ့ပေါ်မှာ Holy Spirit ကတိုးတယ်သူဘာလို့မှနားမလဲတော့ကျွန်တော်ဗမာလိုပဲပြောတာကျွန်တော်အင်္ဂလိပ်လိုတလုံးမှလည်းမပြောဒါပေမဲ့ဝိညာဉ်တော်ကတိုးထိပ်ပြီးတော့ကျွန်တော်ကောကူတော့အမေနဲ့ပြီးတော့ကျွန်တော်ဟိုတယ်ကိုပြန်တက်သွားကျွန်တော်တဲတဲ့အခါဒီမှာခဏဖုန်းလာမန်နေဂျာဖုန်းဆက်တယ်ဆရာတို့လည်းစကားပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုဒီမှာတဲ့အင်္ဂလိပ်မှာတယောက်ကတဲ့ဆရာတို့နဲ့တွေ့ချင်လို့တဲ့ကျွန်မအခန်းကိုလွှတ်လိုက်ရမှာတဲ့လာတဲတဲ့ဟိုတယ်မှာလာတဲတဲ့သူတွေကအခုမပေးရင်သူတို့အခန်းကိုအဲ့ဒါလွတ်ပိုင်မှုမရှိဘူးသူတို့ကဒါဟိုတယ်လောဖြစ်တယ်ကျွန်တော်ကတော့ approval ယူတာဆိုဟာအင်္ဂလိပ်မှာဆိုဟာကျွန်တော်ရဲ့မိတ်ဆွေတဲ့အင်္ဂလိပ်တယောက်မှလည်းမရှိပါဘူးမဟုတ်တဲ့ဒီမှာတဲ့ဆရာတို့ကဗတ္တိဇံပေးနေတာသူကကြည့်ပြီးတော့သူလည်းခံကျွန်တော်လာပြောနေတယ်အဲကျွန်တော်တော့မသိဘူးနေ့အောင်တိုင်းရိုက်ပြောလို့ရအောင်ငါသူ့ဆက်ပြီးတော့ကျွန်တော်ဦးဆရာတို့ကျွန်တော်ဆက်သွယ်ရပါတယ်လွတ်လာတယ်ကျွန်တော်ခေါင်းပြောလာတယ်တုံနေတယ်ဆိုဘာဖြစ်လာလဲဆိုနေခုနကဒီမှာဗတ္တိဇံပေးနေအောင်ငါတွေ့တယ်โอเคအဲ့တော့ဘာဖြစ်လဲ
你哪里不是想看见你熬比如样啦？这种这个手片嘛嘞，都表的是干嘛？这种对差别，Are you serious？ 好的，我们那包，我这个我来看一下 ，OK。这些嘛这种不收敛的咯，这个干的什么都别，我不嘛，大卡嘛，我看啥我里面去，今天我看啥呀？哈利路亚，哈利路亚。พยายามที่จะรู้ทางเอาเสียก่อนเลยก้าวเงินว่ารู้ลมที่จีบว่าพิสูจน์เนี่ยพี่เลยเจ้าบ่าววิ่งมาไม่ชอบบ่าวเพื่อนมาเลยจะไม่ชอบพยายามที่จะไปเดินไปที่ไปช่วยฮาเลลูยาฮาเลลูยามันลุงเลยจะน้องพี่อะไรมาเลยน้องจะบอกตัวอะไรเนี่ยเลยที่มาอะไรพูดสู้เลยไอ้เพื่อนเนี่ยเจ้าเสียก่อนที่เลยเนาะมันสายยีได้อิรันနိုင်ငံလာမွတ်စလင်စစ်ဘုရားရဲ့တူတိုးထီပြီးအေဝံဂေလိသင်္ကန်းကြိုင်ပြောင်းနေတယ်ကျွန်တော်သူ့ကိုပရိသတ်ပေးရတယ်ငါဘောအခုဖိုင်ရလုံးဝဖိုင်ရဘုရားမှာဘုရားတွေ့တယ်ကိုဘုရားကြောင့်ကောင်းတဲ့ကြောင့်အေဝံဂေလိပြောနေဒီကောင်ပါလေဒါကြောင့်မရှိကျွန်တော်ပြောမယ်ကျွန်တော်တို့ရောက်စီတဲ့ကိုဘုရားကြီးဒီကဲလို့ဘုရားကြီးအသုံးပြုချင်တာဖြစ်တယ်အာမင်ကောင်းပြီကွာလူတော်ဆိုပါလေနိုင်ငံတော်တည်ထောင်ဖို့ဖြစ်တယ်အာမင်နိုင်ငံတော်တည်ထောင်ပါလေတော့တဲ့အလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံခဲ့လို့မြေကြီးဘုံမှာပြည့်စုံဖို့ဖြစ်တယ်ဒါကြောင့်ကောင်းကင်ဘုံအလိုတော်ကပါလဲဆိုနိုင်ငံတော်တည်ထောင်ဖို့ဖြစ်တယ်ကျွန်တော်တို့ကဒီနေ့ smoke game မှာထားတာနိုင်ငံတော်တည်ထောင်ဖို့အခုဘုံမှာပြည့်လာတဲ့ခရစ်ယာန်ဘာပဲတည်ထောင်လဲဆိုငါတို့နိုင်ငံသားရောက်အသင်းတော်တည်ထောင်အသင်းတော်ပဲတည်ထောင်နေနိုင်ငံတော်မတည်ထောင်ဒီလိုပြောလို့ကျွန်တော်မှားတယ်လို့ပြောတာမဟုတ်နိုင်ငံတော်တည်ထောင်တဲ့ခရစ်တော်နိုင်ငံတည်ထောင်မှာအရင်ဆုံးအသင်းတော်ကလည်းနိုင်ငံတော်တည်ထောင်ဖို့ကိုဒီနေ့အသင်းသားတွေကိုဒီနေ့အဲ့ဒါကိုမွေးထုတ်ပေးရမှာဖြစ်တယ်ဟာလေလုယာနိုင်ငံတော်တည်ထောင်တဲ့မရဘာလို့လဲဆိုတကိုးလို့လည်းပိတ်သိလို့လည်းအသက်လို့လည်းဒီအသက်မရှိဘဲကောင်းလို့မရဘူးကျွန်တော်ညောင်ဒီနေ့ဘုရားကဘာပြောနေလဲတတိမရှိတော့ဘူးဖြစ်စေနဲ့ကာလအချိန်ကိုရွေးနှုတ်ပါလေပြန်သွားလိုက်ပါခုနနှုတ်ပတ်တော်လေနောက်ဆုံးအိဖက်မှာအများလေးပြီးပြီချုပ်ဒီမှာနောက်ဆုံးမပြောနေတယ်လွန်ကျူးစေတတ်တော်ဘာဖြစ်လဲရင်မိုးခြင်းကိုစပည့်ရောကျွန်တော် skip လုပ်လိုက်မယ်နော်ရင်မိုးခြင်းကိုရှောင်ပြီးမတကယ်ပြောတာကျွန်တော်တို့ကစပည့်ရေဆိုရင်အရက်တော့တဲ့လူကပဲတွေ့တာ no ဘုရားကြီးကဒီမှာလွန်ကျူးဆိုစပည့်ရေလည်းပါတယ်ရင်မိုးစရာကြောင့်လည်းပါတယ်ဒီနေ့အခုကျွန်တော်တို့ဘာလို့ရင်မိုးနေလဲကျွန်တော်တော့စားတာပဲတွေ့တာ no ဘာလို့ရင်မိုးနေလဲကိုယ်သိဆုံးပဲချမ်းသာမယ်ကြွယ်ဝမယ်ဒါဘာလို့ရင်မိုးနေရလဲကိုယ်တော်ရင်မိုးရလားဘာလို့လောကရချမ်းသာကြွယ်ဝခြင်းတော့လောကရတွေလောကရတွေမလိုက်နဲ့ကျွန်တော်အောင်မပေးဘူးမလိုက်နဲ့မလို့ကိုယ်တော်ပေးတဲ့ပတ်စံတွေငါပေးတဲ့ငွေရတယ်ငွေတော်ထက်တာယူမြတ်တယ်ဟာလေလုယာငါချောင်းရတဲ့ငွေရငွေတော်ထက်တာယူမြတ်မပူနဲ့ဖျားပေးလိုက်တင်စားလိုက်လေတင်းထဲမှာကင်ဆာယောဂဖြစ်တယ်ဖျားပေးတဲ့ပတ်စံနဲ့စားလိုက်အဲ့ကင်ဆာပြောက်သွားမှာဖြစ်တယ်အာမင်ဖျားမပေးတဲ့ပတ်စံကိုစားတာအချမ်းမာနေတဲ့ကောင်စားလိုက်တာဖျားမပေးတဲ့ပတ်စံကိုစားတာစားပြီးတော့ယောဂရတယ်ဒီလောကမှာအများကြီးပဲ no မိတ်ဆွေဒီနေ့ဘာဖြစ်လဲဘာလို့ရှင်းမှုနေလဲအကုန်လောပါတယ်ဒါနှုတ်ကတော်ပြောနေတာဘာလဲလွန်ကျူးစေတတ်သောစပြည့်ရည်နဲ့ဝိညာဉ်မှုချင်းကိုရှောင်ရွယ်ဝိညာဉ်တော်နဲ့ပြည့်စုံလျက်ရှိကြလောဘာနဲ့ပြည့်ခိုင်းလဲပတ်စံနဲ့ပြည့်နေလို့မပြောဘူးကျမ်းစာတွေတမန်ကျမ်းစာတွေနဲ့ပြည့်နေလို့ပြောလားမပြောဘူးဒီခရစ်ယာန်တမန်ကျမ်းစာပဲနှိမ့်တက်နေတယ်အုံတော်ထဲမှာကျမ်းစာတော့အပြည့်ပဲအထဲမှာဝိညာဉ်နဲ့ပြည့်လာလို့မပြည့်ဘူးဒီနေ့ဖျားပြောနေတာဝိညာဉ်တော်နဲ့ပြည့်စုံနေတမန်ကျမ်းစာလိုအပ်တယ်တော့ကြာနေထုံးတော့မလိုအောင်ရှောက်ပြောအခါတရားတော့ပြောတယ်တမန်ကျမ်းစာလိုလားလိုတယ်ပြောထားပါမူကောလေးတွေရှိတယ်မူကောလေးတွေကချောင်းနေတာမူကောလေးကခံယူဖို့မစင်တာသူကထောက်ဖို့ပဲစင်တာပဲ
Amugoli lobe. Yeshua say no like how to Mugoli. Makayuli and go up to the Ugo name and look at me, Ugo Wallo, take on the way. I could let him go away. I think on the way you told me. Yeshua took up here the only way. Didn't the same thing. Pabole, winning on the piece of the channel. Hallelujah. Hallelujah. I don't win on a piece of blue. Get your debate where I live. Now let it go. Nông đại học đó, nông đại học có cái đồ tàu. Okay. Now I have to sit down. As when you know it, this way. Okay, now we're going to get the paper. How in your matter, but can you attend the station? We must come more bathing in China, we know keeping here. Do they be shiny the key issue cripple no matter what salary? We know. Okay, John Google, the lady Google. I go to know car banana, Gale, Laja, whatever. I don't know Gale, but don't Gale. See the letter, that's it. I don't know. No, that's it in the mother here. Damn, Shinamdi. Does he know it? Eh, does he know shopping malls of Pilia? Maya, shopping malls of Uzayama. Does he know? Does he have? And I think I see gas station. How we know? When you know the pieces, my people know it. Payaya when you're beginning. A little bit. Payaya when you know a little too. Can you double it? Amen. And I'm winning also. I can't. The nature of Arizona. Wano Trava, no? Sia Ivanhoe, no? The meat has only need through County Casa. No, and then later she to Muros, Pastor. Did you know, Sia Ivanhoe? Oh, still not yet. Oh, Sia Ivanhoe, a good woman in Arizona money. And then later she pay out the children, Ewan, but now the Ewan of my Matoma child. Ewan don't know to talk child. Louis Pialet. I know Piao Chile. Piat came post on the Kamatoshu, Yogore, Logere, Galaway, General Mina, Abraham Mina, Yorica. I passed a son to the day to Bobo. General Murosa, any leadership is set to do. General Chana, Pamasini. I mentioned not him up, Palo is what you're thinking. And Murosa, Tama Yoki do, I think I'm a tiny to move. Palole, Seattle, General Parisa Pipa. General Piacabe. To get Kawan is Sabi, Kailakama. To Mima, to the me, to the man, a community of Chukasa. Hallelujah. To the mega Buddha Aule. The media in Ocha. The me a pega Kawan and Dubo. To the mega, none in Yalia, General Sadian, no one of Pure Kama. Tutto mega when you don't totally appeal. Savete will participate. Tamio to participate. A good Tamio, a Mimao, Tameko, Taminia will participate. A good to know me that's my colony of Chili Casa. But now I see a pastor, Mima, Amoa. Siare, Nama, Chema, Siaone, Nessie Quebo, appointment of Jutabi, Dane Tabi. To me alone, Mamiao, Dane Quera, Amoa. To me alone. Appointment you come. Tell me, Paris and Pia can go see it. Jamatini, Yellow, Pia Quaja, Colombia Bobby. Hallelujah. Hallelujah. I was here, General General, yes, if you Paris and Pina Mobu. Payaya, winning, I'm more than a little to be like I don't have a job. Tell me, Payaya winning, I saw, but no. How more Yari, Piano, cut the oil out the Hallelujah. Me longer question would be the our piano. Wow. Didn't lay on Piapi. Lay on so to Piapi. Bedon of Piapu. Lay on so Piano. Lay on so you are pure with it.
ဖြတ်ရတယ်ဒီနေ့လေကောင်းပြောင်းနေတယ်ကျွန်တော်တို့အိမ်သာသွားရင်ရန်ဒုက္ခရောက်နေနာကျင်တာလေကောင်းဖြစ်တဲ့သူတွေသိတယ်ကျွန်တော်ရိုင်းတာမဟုတ်တာကျမရဲ့သဘောနဲ့ကျွန်တော်ပြောတယ်နေလို့မရဘူးဒီနေ့အဲ့ဒီပရိစ္ဆေပြတ်ခံရတဲ့ခါမှာဆရာတလားတော့မှကျွန်တော်လေကောင်းပြောင်းသွားပြီထို့ဘုရားရှင်တော်တိုင်းပုံကြည့်ပါစေအာမင်လင်မယားမှာညှိလို့မရနေရတယ်လင်မယားလေးမှာရံဖြစ်နေရတယ်လင်မိသားစုမှာညှိနေလို့မရတယ်ဒီနေ့အကုန်လုံးလုံးပြောင်းချင်ခံစားရတယ်ကျွန်တော်ရဲ့ Facebook မှာသူဝင်ကြည့်ဆိုသူသိမှာအများကြီးရှင်းတတ်တယ်ဒါကြောင့်ကျွန်တော်ဒီမှာပြောကြတယ်ဆိုဒီနေ့ဝိညာဉ်တော်နဲ့ပြည့်စုံမှချိန်ရောက်လာပြီယေရှုဘာဖြစ်လို့ဗတ္တိဇံခံတာလဲကျွန်တော်မနေ့ကပြောပြီးပြီဘာဖြစ်လို့ခံတာလဲဘာလဲယေရှုဗတ္တိဇံခံတာအသင်းမှာဖြစ်ဖို့ခံတာလားဟုတ်လားနောက်တော့ရောက်တဲ့ခံတာလားမဟုတ်ဘူးကယ်တင်ခြင်းအတွက်ခံတာလားမဟုတ်ဘူးဘာအတွက်သူခံရတယ်ကောင်းကင်ဖာရှာဝိညာဉ်အသက်ဘိသိက်ကိုဘာလို့လဲခံယူတာဝိညာဉ်တော်နဲ့ဖြည့်တာပြည့်တာသူဝိညာဉ်တော်နဲ့ပြည့်တော့ဘာလို့လဲဝိညာဉ်တော်ဒီတဲ့ယေရှုကိုလည်းပရိစ္ဆာနဲ့ခံပြီးရောဝိညာဉ်တော်ကလည်းဆင်းပြပါတော့ဝိညာဉ်တော်ဒီယေရှုကိုတောရက်ကိုသွေးဆောင်တယ်ယေရှုအိမ်မပြန်တော့ဘူးပြောချင်တာကဘာလဲဖခင်ရဲ့ဝိညာဉ်နဲ့ရောက်အောင်ဝိညာဉ်တော်ရဲ့သွေးဆောင်ခြင်းနဲ့ပဲသူ့တက်တော်သူစွတ်ပါအောင်ဒီနေ့ကျွန်တော်ခရစ်ယာန်တွေဝိညာဉ်တော်သွေးဆောင်ခြင်းမရှိဘူးအဲ့ဒါပဲကျွန်တော်ကမှမကောလေးရဲ့ဥဆောင်ခြင်းနဲ့ပဲသွားနေရရိုင်းတော်မဟုတ်တကယ်ပြောတာဝိညာဉ်တော်ရဲ့သွေးဆောင်ခြင်းနဲ့သွားတာယေရှုကဘာလို့လဲတောရမှာနေတယ်အယောက်40အစာရှောင်းဘယ်သူကရှောင်းတာလဲယေရှုရှောင်းတာမဟုတ်ဝိညာဉ်တော်ကရှောင်းတာအာမင်ဘယ်လူကပဲရှောင်းလို့ရအရက်40မပြော4နိုင်တော့ရှောင်းလို့မရဘူးသွားမလို့အစာစားတော့အသေးစားတာမရဘူးမရဘူးလူကမရဘူးကျွန်တော်လည်းမရဘူးဒါပေမဲ့ဘာလို့ရှောင်းရလဲဝိညာဉ်တော်ကရှောင်းတာကျွန်တော်မနေ့ကဆိုရင်ကျွန်တော်လုံးဝမနဲ့တည်းပေးကြည့်ကျွန်တော်ညကြမှာအိမ်ရှင်ကကျွန်တော်အားနာတယ်သူတို့လည်းမိသားဖွဲ့ကြည့်တယ်သူကြော်ပြီးတဲ့ကောင်ဆိုကျွန်တော်စားတနေ့ကကျွန်တော်လည်းညဘာမှဘယ်လိုရှောင်းကျွန်တော်မရှောင်းနိုင်ဘူးကျွန်တော်မိုက်စားတယ်ဝိညာဉ်တော်ကရှောင်းတာဖြစ်တယ်ဟာလေလုယာဘယ်သူတို့လဲစပိုကိန်းမှာရှိတဲ့ဝိညာဉ်တွေလွတ်မြောက်ခြင်းရဖို့ကျွန်တော်တို့အစာရှောင်စွန့်ပေးတာအဲ့ဝိညာဉ်တွေလာလို့ဘာဆိုင်လို့ကျွန်တော်တို့ကဒါကြောင့်ကျွန်တော်ပြောနေတာကျွန်တော်တို့တရားလာဟောတာမဟုတ်ဘူးဒီမှာရှိတဲ့ဝိညာဉ်တွေလွတ်ချင်းရဖို့ဝိညာဉ်တော်နဲ့ပြည့်စုံပြီးတော့အချိန်ကာလကိုရွေးထုတ်တဲ့သူတွေဖခင်ရဲ့အလိုတော်ကိုဆောင်တဲ့သူဖြစ်ဖို့ကျွန်တော်ဒီနေ့လာပြီးတိုင်းကြီးရောက်လာလို့နေတာဒါကိုနားလည်ဖို့ဖြစ်တယ်။ကြောင့်ဒီနေ့မိတ်ဆွေဘာပြောလဲနောက်ဆုံးမင်းရှင်မှုရဲ့ຢာတွေရှောင်းပါဝိညာဉ်တော်နဲ့ပြည့်ရမယ့်ချိန်ရောက်လာပြီ။ဒါကြောင့်ဒီနေ့ဒီပရိစ္ဆေဆိုတာအလကားမဟုတ်ဘူး။ဖခင်ရဲ့ဝိညာဉ်ဖခင်ရဲ့ဗိသိက်ဖခင်ရဲ့အသက်ဒီຢာကိုပြည့်စုံခြင်းဒီຢာကိုဖြည့်ဖို့ဒီຢာကိုလုံအပ်လို့တာကိုခံယူဖို့ဘုရားရဲ့ဒီຢာကိုခံရဖြစ်တယ်။ဒါမှမဟုတ်စဉ်းစားပါကျွန်တော်အခုဒီနေ့ညနေကျွန်တော်ຢာဒီလိုကောင်းတဲ့အချိန်ရှိတယ်။တင်တို့ဆန္ဒရှိကျွန်တော်လုပ်ပြီ။ဟောပြီးတော့ကျွန်တော်ပြောရအောင်တင်တို့ဆန္ဒရှိကျွန်တော်လုပ်ပြီ။မနေ့ပြန်ကျွန်တော်တည်းရှိတယ်။ဒါတင်တို့ကိုဘုရားပေးတဲ့ချက်။ဟောပြီးတော့ကြံလာတော့ကျွန်တော်ကိုယ့်ကိုဆုံးဖြတ်ပါ။ဘုရားကဝိညာဉ်တော်အပြင်ဒီနေ့ရောက်စီတိုင်းကိုအသက်ပေးနေတယ်။အရောက်စီတိုင်းကိုဘာဖြစ်လဲ။နောက် level ကိုတင်ခြင်းနဲ့ဘုရားရှင်ကြီးမားကအသုံးပြုခြင်းနဲ့တင်တို့မိသားစုကဘာပြောလဲဒီမှာအိပ်ပျော်တော်သူနိုးလောတည်ခြင်းမှထားခိုင်းတယ်ဗျ။ဘာလို့မလဲတင်တို့မိသားစုကိုခရစ်တော်သည်အလင်းပေးခြင်းနဲ့ဟာလေလုယာတင်တို့အားဖြင့်ဘုရားရှင်အလင်းလေးခြင်းတင်တို့အားဖြင့်ဘုန်းတည်ရှာခြင်းတင်တို့အားဖြင့်ခရစ်တော်နိုင်ငံတည်ထောင်ခြင်းနဲ့ကျွန်တော်ဒီနေ့ဘာချမ်းသာကြောင့်မှမစင်ဘူးထုံအယက်သမားဘိန်းစာအမှုပြန်သမားပြောင်းနေတာဒီမှာကျွန်တော်တငယ်ချင်းရှိကျွန်တော်ရဲ့တငယ်ချင်းဆိုလည်းမှန်တယ်ကျွန်တော်ရဲ့သချင်းတွေကိုရေးပြီးတာတေးဆရာဟောထိုင်တယ်ကျွန်တော်ကမိမိဒီကောင်ဘာပြောမလဲဆိုတော့ပေါ့လေကျွန်တော်ကြည့်နေတာကျွန်တော်ရဲ့တငယ်ချင်းပဲကျွန်တော်ဘာမှမရှိဘူးဒါပေမဲ့ကျွန်တော်ဘာပဲရှိလဲဆိုဘုရားသခင်ရဲ့အလိုတော်ကိုကျွန်တော်ဆောင်နေတယ်ဟာလေလုယာဒီနေ့နိုင်ငံသားတွေအင်္ဂလိပ်လူမျိုးအမေရိကန်လူမျိုးပေါင်းစုံကျွန်တော်ဗတ္တိဇံပေးနောက်ဆုံးတရားကိုကျွန်တော်ပြောပြီးဆုံးသတ်မယ်ကျွန်တော်တတ်ဖို့အရန်ထူးဆန်းတဲ့အရာတွေတော့ဒါဘုရားသခင်အလုံးလုံးနဲ့ရတယ်ဒီမှာရှိတဲ့လူတွေ့ကြတယ်နောက်တစ်ပုဒ်ဟိုဘယ်သွားမလဲဟုတ်ပြီကျွန်တော်ပို့ထားတယ်အရာအောင်စရာကောင်းတယ်အဲ့လိုအမေရိကန်မျိုးစစ်ကျွန်တော်မာရှယ်တောင်းတင်ဝိုင်းစ်အဲ့ဒီမှာဖြစ်တယ်ဟုတ်ရဖြစ်တယ်။ရောက်ဒီမှာခဏလေးအဲ့နေဟုတ်ပြီသူ့နာမည်ကထိုနီတဲ့ American စစ်ဖြစ်တယ်။အောင်စရာကောင်းတယ်အဲ့ဒီချောင်းထဲမှာဒါဘာညောလေး
နောက်တစ်ခွက်ရှိသေးတယ်နောက်တစ်ပုံပြအေးဒီမှာသူနာသူလည်းအမေရိကန်ပဲသူနာမည်ကယ်ဗင်နဲ့သူကဘာကြောင့်မလဲသူ့ရဲ့ယောက်ျားဟုတ်ပြီနော်အဲ့ဒီကောင်ဖះလုံးဝမယုံလုံးဝပြောလို့မရဒါပေမဲ့အဲ့ဒီကဆရာတော်တို့တရားဟောတာငါတော့ပဲဒီလိုက်ခဲ့လိုက်လာဟုတ်ပြီနော်ဒီလေးကဘုရားဝိညာဉ်တော်တကူကတုတ်ထိပ်ပြီးတော့သူဗတိဆန်လုံးဝမခံဘူးသူ့မှာရေရဖြစ်တာအတူကုန်ရဖြစ်တဲ့နောက်မှာတိတ်တော့ချောင်းကျွန်တော်ဒီမှာတရားဟောနေတွေ့တယ်ကျွန်တော်ကတမီးလာအတင်းလို့လည်းဘာမှပြောနေအတင်းလို့လည်းပြတ်ကြတယ်သူမိမခံရောသူမိမခံရောဒီကောင်လိုက်လာတယ်ခလေးထိနေတယ်ဒီကောင်နေလို့မရငါလည်းခံတယ်လို့ဆင်းတယ်ကောင်မျက်ရည်မျက်ခွန်းနဲ့ဒီကောင်အကုန်လုံးလည်းပြောင်းလဲသွားတယ်ကောင်တဲ့ဟာလေလုယာတန်ခါကဲဘုရားပေါ်ပြသွားလိုက်အေး तू ကပုံပြီးတော့ထူဆန်းတယ်ကျွန်တော်ဒီကြောင်းရလည်းပြောပြီးဆုံးသတ်မယ်သူနာမည်ထိုးဒီတဲ့ကျွန်တော်ကအဲ့ဒီမာရှယ်ထောင်းမှာကရင်လူမျိုးမိသားစုသုံးစုကိုကျွန်တော်အဲ့ချောင်းတော့ဗတိစာပေးနေဒီမှာရှိဒီကုန်းပေါ်မှာသူတို့အများကြီးရှိအဲ့ချိန်မှာကျွန်တော်ချောင်းထဲမှာဘယ်သူမှမရှိဘူးကျွန်တော်ဒီသုံးလေးမိသားစုသုံးစုပဲရှိတာအဲ့ချိန်မှာဆိုင်ကယ်စီးနဲ့တိုးဆိုဆိုင်ကယ်စီးကဝင်ချလာတယ်ဒေါ်လာနဲ့ကျွန်တော်ကရေထဲကနေကြည့်လိုက်တော့ဟာအမေရိကန်အိတ်ဖြစ်နေဆိုင်ကယ်နဲ့လာပြီးတော့ကြည့်နေတော့မျက်မှန်နဲ့ဆိုဟာကျွန်တော်ကလည်းအဲတော့ပြီးတယ်အဲတော့မင်းတို့ဒီနေရာကနှစ်ချင်းခံလို့ရရဲ့လားမသိဘူးလေဆရာလည်းရပါလေဟာကျွန်တော်ကအန်ဒါကာဗာရီရှိတယ်လေနော်တချို့နေရာတွေကသူတို့ပြင်းစင်းတဲ့နေရာရှိဟုတ်ပြီနော်ဆိုတော့သူကတော့အဲတော့ရပါလေဟာရပါလေဆိုโอเคပေါ့ကျွန်တော်လည်းကဲခုနကလည်းပေးကြဆက်ပေးနေကြသူကဆိုင်ကယ်ဘုရားဆင်းပြီးတော့အဲ့ဒီချောင်းဆက်ကနေပြီးတော့ကျွန်တော်တို့ကိုကြည့်နေတာခိုင်းတော့ကျွန်တော်ကသူ့ကိုတွေ့နေဟာဒုက္ခပဲပြဿနာပဲကဲလို့ဖျက်ခင်းကိုတော့ပဲမဆာတော့ဗာလဲတော့မသိကျွန်တော်ကဒီမှာပေးကြရှင်းပေးနေချင်သူကအဲ့မှာတော့တုံးနေအဲ့လိုရှက်ဖြစ်နေပြီးလည်းပြီးတော့ကျွန်တော်ဗာလိစာလည်းပြီးပြီးတော့အဲ့ချောင်းပေါ်လည်းပြန်တက်တယ်သူကကျွန်တော်ရှေ့တက်တယ်ရှောက်လာရှောက်လို့ကျွန်တော်ရတော့လူကတုံးပြီးတော့ညရရကြောက်ဟာကျွန်တော်လည်းဘာဖြစ်လာလဲဆိုသူအဲ့ကြောက်ငါ့ကိုငါအိမ်မှာနေပြီးတရင်သာဖတ်နေတာအောင်စရာဒီကောင်တော့ဖះလို့တာဒီချောင်းကိုတဲ့လူတယောက်ကမင်းကိုသွားအဲ့ချောင်းကိုမင်းသွားကြည့်အဲ့တယောက်အဲ့ချောင်းသွားကြည့်ဆိုသုံးချိန်ဒီသူ့နာမလာစကားပြောတယ်ငါအိမ်မှာပြောရှင်ငါတယောက်တည်းငါသိတာဖတ်နောက်ဆုံးခေါ်ငါနေလို့မရတော့ဘူးမင်းအဲ့ချောင်းသွားကြည့်လို့ပြောတယ်နောက်ဆုံးကကြောက်သူဆိုင်ကယ်ပေါ်ဘာမှမသိဆိုင်ကယ်ကိုစစ်ချလိုက်ဆိုင်ကယ်နဲ့အဲ့ချောင်းကြောက်လာငါရောက်တော့ကြည့်တယ်ချောင်းထဲမှာဘာမှလည်းမတွေ့ဘူးမင်းတို့ပဲတွေ့တယ်အဲ့သူကြည့်တယ်ဝိညာဉ်တော်အဲ့ချိန်မှာသူ့ကိုတိုးထည့်လာတိုးထည့်လို့ငိုလာတော့မျက်ကြတယ်တုံးတယ်ပြင်းတော့ဘာပြောဆိုမင်းရောငေါ့ဘာတိစားပြီးလို့ရလားခုနအင်္ဂလိပ်မှာလည်းအတူတူပဲနေငေါ့ဘာတိစားပြီးလို့အရတော့ငါလည်းခံကြည့်တာသူ့ကိုကျွန်တော်6တော့ဘာတိစားပြီးတာမျက်ရည်နဲ့မျက်ခွက်နဲ့ငါဘွားမှာချုပ်တော်နဲ့ရတယ်အားလုံးအကုန်လုံးမှချုပ်ရပါပြီတို့ဖျားရှင်တော်တိုင်းပုံကြည့်ပါစေဟာလေလုယာဝိညာဉ်တော်ကအိမ်မာနေတဲ့အမေရိကန်ဘာတိစားခံမှုတစ်ချောင်းပို့တယ်ဟာဒါကြောင့်ကျွန်တော်ပြောတာဖျားဝိညာဉ်လုံးချင်းညာအောင်စရာကောင်းတယ်ဗျာကျွန်တော်လူညာကျွန်တော်ဘလို့မလိုက်မမေဘူးလိုက်ရအောင်ညာနဲ့လိုက်ရမှာယူသွားလိုက်မကောက်သွားအခုလူမျိုးကြတယ်ခံပြီးတော့အကုန်လူပြောက်ပြီးကောင်းပြီးဖြစ်နေကြပြီ။ရောက်ချစ်တော်ရောက်စီတိုင်းကျွန်တော်တို့တက်တာပါ။တစ်ခါခန္ဓာနှစ်ခါခန္ဓာအရေးကြီးဘူး။တင်းတက်တာလည်းဘုရားရဲ့ဝိညာဉ်ပိတ်သေးရပြီလား။တင်းလူပြောက်ချင်ရပြီလား။အဲ့ဒါကြီးတယ်ပဲဆိုရင်။ဒါကြောင့်မို့ကြားစာမှာပြောလိုက်။ရှင်မှုတွေအရာတွေကိုရှောင်ပြီးတော့ဘာဖြစ်လဲဝိညာဉ်တော်နဲ့ပြည့်စုံရဲ့ရှိကြလော။ဒီချိန်ကာလမှာကျွန်တော်ဝိညာဉ်နဲ့ပြည့်နေဖို့လိုတယ်ပဲဆိုရင်ဘုရားရဲ့အဖပေးမယ်။ဖားခြင်းရှိရလာတဲ့အဲ့ဒီဝိညာဉ်ကိုခံယူဖို့ဖြစ်တယ်။ကျွန်တော်ဆုံးပြောမယ်။ဒီနေ့ယေရှုဘာကြောင့်ဘာလို့ဆက်ခံရလဲအဖရှိရအဲ့ပေသိဝိညာဉ်ကိုခံယူတာကျွန်တော်ဒီနေ့ခရစ်ယာန်ဘာလို့အဲ့ဒါမခံယူဒါကြောင့်မလို့တမန်တော်ဝတ္ထုခန်းကြီး7မှာပေါလုကဘာပြောလဲပေါလုနဲ့ပြောင်းလဲလာတဲ့ယုံကြည်သူတွေကိုဘာပြောလဲပေါလုကမင်းတို့လည်းယုံကြည်ပြီးတော့လေတန်ရှင်းသောဝိညာဉ်တော်ရပြီလားပေါလုကမေးတာပေါလုနဲ့ပြောင်းလဲလာတယ်တမန်တော်ဝတ္ထုခန်းကြီး7တစ်ကနေဘာကြည့်အဲ့တော့ဟိုလူတွေကဘာပြောလဲဝိညာဉ်တော်ဆိုငါတို့မသိဘူးလေဟာမင်းတို့ယုံကြည်ပြီးတော့ဝိညာဉ်တော်ကိုမသိဘူးလားမသိဘူးတဲ့အဲ့ချိန်မှာပေါလုမေးတယ်မေးတယ်ဘယ်ဆရာနဲ့ပြောင်းလဲတာလဲဘယ်ဘိုင်ဘယ်ဆင်ပြောင်းလဲအဲ့လိုမမေးဘူး
ပေါလုဘာမေးတယ်ကြာအဘယ်မည်သောဗတ္တိဇံကိုလို့ခံခဲ့တယ်ဟာယုံကြည်ပြီးတော့ဝိညာဉ်တော်ရပြီလားတဲ့မေးတယ်ဝိညာဉ်တော်ဆိုငါတို့မသိဘူးလေဒါဆိုရင်ယုံကြည်ပြီးတော့ဝိညာဉ်တော်ရတာဝိညာဉ်တော်မသိရင်စွတ်တောင်းခိုင်းပါလားလို့မပြောဘူးပေါလုကမင်းတို့အဘယ်မည်သောဗတ္တိဇံကိုခံခဲ့တယ်တွေ့လားဟာလေလုယာအလင်းရကြပါစေဝိညာဉ်တော်နဲ့ဗတ္တိဇံနဲ့ဘာဖြစ်နေလဲဘာဖြစ်နေလဲဆက်နေတယ်တွဲနေတယ်ဘုရားသခင်တွဲတာတဲ့ဘောလို့အောင်ပြီးတာမင်းတို့ယုံကြည်ပြီးတော့ဝိညာဉ်တော်မရရင်အဘယ်မည်သောဗတ္တိဇံကိုခံလဲလို့မေးတဲ့အခါမှာဟိုကောင်လေးကပြောတယ်ဘာဖြစ်လဲယောဟန်ရဲ့ဗတ္တိဇံကိုပဲငါတို့ခံရပါတယ်မရဘူးရရပြောရရင်ယောဟန်ရဲ့ဗတ္တိဇံအကျုံးဝင်လာခဲ့ပြန်ပြီးအဲ့လူတွေကိုပေါလုဗတ္တိဇံပေးပြီးတော့ပေါလုလက်တင်ပြီးစတော်တဲ့အခါမှာအဲ့လူတွေဝိညာဉ်တော်ကိုပြန်ရကြတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ဗတ္တိဇံဆိုတာကျွန်တော်တို့ဘာသာဝင်ဖို့ဂိုင်းရဝင်ဖြစ်ဖို့memberဖြစ်ဖို့မဟုတ်ဘူးဗတ္တိဇံဆိုဝိညာဉ်တော်အထဲမှာရရှိဖို့ခံယူတော့မှာဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုကိုလည်းဒါကိုခံယူတာဒါကြောင့်နည်းနည်းလေးရတယ်အများကြီးရှိပါကျွန်တော်ဆက်ရှင်ကြာပါမှာဆိုဟုတ်ပြီနော်ဒါကြောင့်ဒီနေ့ဒီမှာချစ်တော်မှာရောက်စီတိုင်းဒါတင်တို့ကိုဘုရားပေးတဲ့အချိန်ပဲဟုတ်ပြီနော်ဒါကြောင့်မလို့ဒီနေ့ရောက်စီတိုင်းဘုရားကနောက် level တစ်ခုတင်နေတယ်တင်တို့ကိုဘုရားကတင်နေတဲ့ကနေဒီနေ့နိုးစေခြင်းနဲ့ထစေခြင်းနဲ့အလင်းလေးစေခြင်းတင်တို့မိသားစုဟုတ်ပြီနော်တင်တို့အတင်းတော့ဒါကြောင့်ဘုရားကကျွန်တော်တို့ဒီနေ့ဗီဒီယိုပို့လာတယ်တင်တို့ကိုစကားပြောတယ်ညအခုပြီးရင်ကျွန်တော်အချိန်ရှိတယ်ရာသီဥတုကောင်းတယ်နေရာပေါ်မှာရှိတယ်ကျွန်တော်မသိဘူးတင်တို့သိတယ်ဘယ်နေရာမှာဗတ္တိဇံခံယူရတယ်တင်တို့သိတယ်ခံယူခြင်းနဲ့သူရှိကျွန်တော်ရှိချင်မှာကျွန်တော်ပေးချင်တယ်တင်တို့တက်တာကိုဘုရားကအောဘုရားဘုရားကအလင်းလေးနဲ့တက်တာဘုရားဘုံထင်တဲ့အရှင်ရှားနဲ့တက်တာဘုရားပိတ်တဲ့ပြည်တဲ့တက်တာအပြင်ကျွန်တော်မိသားစုကိုဘုရားကအရောက်စီတဲ့ခေါင်းကြီးပြပါဖြစ်တယ်အရောက်စီတဲ့ကိုဘုရားခေါင်းကြီးပြပါစေခဏလေးမတရား